ပါဠိဗုဒ္ဓအမိရတဲ့ပါဠိပုဒ်မှာနေထိုင်နေတဲ့ဝိသကသူတွေကတိဟိုကျွန်းရဲ့သတင်းကောင်းတွေကိုကြားနော်ညတ်တဲ့ဥဒ္ဒတပယရှိတယ်ဆိုတဲ့သတင်းကောင်းတွေကိုကြားတယ်ညတ်တဲ့ကြောင့်အေရနေရာတွေရှိတယ်ဆိုတဲ့သတင်းကောင်းတွေကိုကြားတယ်ညတ်တဲ့ကလျာဏမိတ်တခေါ်တဲ့မိကောင်းဆွေကောင်းဆရာကောင်းသမားကောင်းတွေသင်္ချာရှိခြင်းဆိုတဲ့ပုဂ္ဂလတပယညတ်တမှုသတင်းကောင်းတွေကြားတယ်ဓမ္မတဝနာတပယမေဖို့နိဗ္ဗာန်ကိုဥပနိဒေယတတ္တိနဲ့ကျေစုပြုပေးနိုင်တဲ့မဲ့ပေါဖို့ဝင်နိဗ္ဗာန်ကိုမြင်သိစေတတ်တဲ့တရားကောင်းတွေကိုကြားနာခွင့်အခွင့်အရေးတွေရနိုင်တယ်သဗ္ဗယတစ်ခုကြားနော်ပေါင်းလိုက်တော့သဗ္ဗယဘယ်နှပါလဲ၄ပါးမဲ့ဖို့နိဗ္ဗာန်ရရေးမှာဒီသဗ္ဗယ၄ပါးမျှတဖို့လိုအပ်ပါတယ်နော်ဥဒ္ဒသဗ္ဗယမျှတတဲ့ဥဒ္ဒရှိခြင်းဒေနာသနာသဗ္ဗယမျှတတဲ့ကြောင့်အေရနေရာရှိခြင်းပုဂ္ဂလတပ္ပယမျှတတဲ့ဆရာကောင်းသမားကောင်းမိကောင်းဆွေကောင်းရှိခြင်းဓမ္မတဝနာတပ္ပယမေဖို့နိဗ္ဗာန်ရလောက်တဲ့မျှတတဲ့တရားနာကြားမှုရှိခြင်းဒီတပ္ပယ၄ပါးရလွယ်မှမေဖို့နိဗ္ဗာန်ရနိုင်အဲ့ဒီတပ္ပယ၄ပါးဟာဒီဟိုကျွန်းမှာရလွယ်တယ်ဆိုတဲ့ဒီသတင်းကောင်းဝိသကအမျိုးကောင်းသားလေးကကြားလိုက်တော့ဘာလုပ်တယ်သောအတ္တနောဘောကေခန္ဓာဗုဒ္ဓဓာရတနေယတိတဝါယုတ်တံတေပတ္တေနဧကကဟပနိနေဝကရဏိခမိတဝသမုဒ္ဒတေဣရေနံဥဒိခမာနောဧကမန္တံဝတိသောတောဝိသကအမျိုးကောင်းသားသည်အတ္တနောမိမိဤဘောကေခန္ဓာကြည်စဉ်ဥစ္စာအနှစ်ကိုဗုဒ္ဓဓာရတသာမယအာနေယတိတဝအနှင်းပြီး၍ယုတ်တံတေပဆိုရဲ့အစွန်အဖျား၌ဗတ္တံဗန္ဒေနဖွဲ့ချီ၍ထအပ်တဲ့ဧကကဟပနိနေဝသဗျာတကြမြဖြင့်တာလျင်ကရာအိမ်မှနိခမိတဝါထွက်၍သမုဒ္ဒတိရေသမုဒ္ဒရာကမ္မ၌နာဝလှေကောဥဒိကမနောစောင့်မျှော်ကြည့်ရှုလျက်ဧကမတံတလပတ်လုံးဝတိနေထိုင်ခဲ့လေပြီဒီသတင်းကောင်းတွေကြားလိုက်တော့ဘာလုပ်တယ်ရှိနေတဲ့စည်းစိမ်ဥစ္စာတွေကိုသားများအကုန်လုံးအနှင်းလိုက်တယ်အနှင်းပြီးတဲ့အခါကျတော့မှအတဗျာတကြမြပစိုးအစုံမှာထုတ်ပြီးတော့အင်းကဆင်းခဲ့ဆင်းပြီးတော့သမုဒ္ဒရာကံဒီဟိုကျွန်းကူးမဲ့သမုဒ္ဒရာစိတ်ကံရောက်တဲ့အချိန်ခါမှာလှေကိုဒီဟိုဘက်ကူးမဲ့လှေကိုစောင့်မျှော်နေရင်တလကြာသွားတယ်အဲ့ဒီတလအတွင်းမှာသူကဘာလုပ်တယ်သောဝဟာရကုသရာတာယဣမသမိဋ္ဌာနိဗန္ဒံကိနေတောကဒုက္ခသမေဝကိဏတောဓမိခယဝနိဇာယတေနေဝန္တရမသေနသဟတအပိတံဟရိသူကရောင်းဝယ်တဲ့လုပ်ငန်းရမှကျွမ်းကျင်တဲ့ပုဂ္ဂိုလ်ဖြစ်ခြင်းကြောင့်ဒီနေရာကပစ္စည်းဗန္ဓာတွေကိုဝယ်ဘုနေရာမှာသွားရောက်ဘုနေရာကပစ္စည်းဗန္ဓာကိုဝယ်ဒီမှာလာရောက်စသည်ဖြင့်အဲ့ဒီလိုအယောင်းအဝယ်လုပ်ငန်းပြုလုပ်လိုက်တာတရားတော်နိလဖြင့်ဂုံသွယ်တဲ့လုပ်ငန်းဖြင့်တလအတွင်းရှားဖွေလိုက်တာအတပြားတထုံစုမိနော်အနုပုပ္ပေနမဟာဝိဟာရအာကန္တဝပပိသံယာစီအတပြားတထုံလဲစုမိရောလှေလဲကျုံတာနဲ့တီဟိုကျွန်းပဲကူးပြီးတော့မဟာဝိဟာရအကြောင်းတိုင်ကြီးကိုသွားပြီးတော့ကျင်ဟန်ပြုတ်ဝင်အတွက်မထေမြတ်ကြီးတွေတန်းချင်းကပ်ပြီးတော့လျှောက်ထားတောင်းပါလေမဟာဝိဟာရအကြောင်းတိုင်ဆိုတာကတော့မဟာဗုဒ္ဓမထေစတဲ့ယဟန္တာမထေအဆက်ဆက်တို့ရင်းသုံးနေထိုင်တော်မူတဲ့အကြောင်းတိုင်ကြီးတစ်ခုဖြစ်ပါတယ်နော်သောပပိသနာထာယသီမန္တိတောတံသဟတထဝိကံဩဝတိကန္တရေနဘူမိယံပါတေတိအဲ့ဒီကျင်ဟန်ပြုတ်ဝင်အတွက်တိန်ကိုသူခေါ်ဆောင်သွားတဲ့အချိန်ခါပေါ့ခေါ်ဆောင်သွားတဲ့အချိန်ကမှအဲ့အတပြားထောင်တုံကြီးကနေပြီးတော့သူ့ရဲ့အထုပ်ကြားတဲ့ကနေပြုတ်ပြီးကျသွားနော်အဲ့ဒါဘာလဲလို့မထေကြီးတွေကမေးလိုက်တဲ့အချိန်ကကျတော့အတပြားတထောင်ဖြစ်ပါတယ်အရှင်ဘုရားဆိုပြီးတော့သူကပြန်လျှောက်ထားတော့တရားကဥပဒကပပိစိတကာလတောပဋ္ဌာယနတကဝိစာရိတောဣဒာနေဝေတံဝိစာရိဟိတရားကရှင်းဟန်ပြုတဲ့အချိန်ကစပြီးတော့ဒီအတပြားငွေနဲ့ပတ်သက်လို့ယဟန်တော်တို့ဟာစီမံခံခွဲဖို့ရန်မလျောက်ပတ်ဘူးမပြုလုပ်ကောင်းဘူးဒါကြောင့်ဒီအတပြားထောင်တို့ကိုခုယဟန်မပြုတ်မီအချိန်အတွင်းမှာစီမံခံခွဲပြီးတော့ဆိုပြီးတော့မိတ်ကြီးယဟန်တော်များဒီငွေကြေးနဲ့ပတ်သက်ပြီးစီမံခံခွဲတဲ့လုပ်ငန်းရတယ်မလုပ်ကောင်းပါဘူးနော်မလုပ်ကောင်းတာ၅ခုရှိကိုယ်တိုင်လည်းအလှမခံရဘူးမိမိအတွက်သူတော်ဘာကိုလည်းအလှခံမခံရဘူးအနည်းနာမှလာပြီးတော့ချထားပြီးတော့လှူဒန်းသွားတာမျိုးလည်းမသာရဘူးတနည်းအားဖြင့်တော့အနှံပြီးလှူဒန်းတာကိုလည်းမသာရဘူးအရှင်ဘုရားအတွက်က
Kaviya Karaka, the Gavadu Tama, Widia Atare, Alogica, down Domiro, Piaz, Dilo Adna, Madon, Nivi, Leotare, Pisimu, Roma, no? Nadago Wajene Badavi, Seaman Kanguere, Luna Below, Badugo Below Billet, Badugo Below Billet, Dushima Below down Uji, Dilo Seaman Kanguere, Lunale, Luya. Not who are Namada, Kaidwe, don't touch him, but you are Wajene Badavi, Nazovia, Jinatara, Hajeti, no? Taja. Jinabura, Chinkaga, Savio, Wajene Badavi, Seaman Kanguevoya, the Matendo, Mabulo, Taja. Jinham Mabuke, Marvel, then Seaman Kangueviro, make like a car. With Agada Babizatana, Magada, Marita, Hata, Kamedu. With Agaya, Jinham to the boy, Lara Boguri, Lemma, Bama, Mababe, a teeny him, Yamadoya, or Yamadova, the name, Namlong Babiro. Eddie, they of Jim Marvel, the other yard the tongue with Jeffam, no? Ludamiro, Palute. Robinsa, although do I dream my diga Baguna Gadawa, Bawaritawa, at another Bayangamadana Getawa, you got the Mewari Sadaroma, the Gadawa, the Maboda Wada Mano, Sri, Jim Buret, Singaga, the Savio, the hand of Yamas, yes, here, Damashi, Sigantakusi. Now I may be able to look at Yadaman and Jimmy Nilumia. Now I be the Langawa Birendo, no? Nadia Mosaga, Engayadin, the Bisonyam. Nidi Lubiro, Sia Ami Lubiro, the Vada Nina, Swan Asio, Engayadin, the Bison, Lydia. And as on Dwe Madiga, correct, Beku Badima, Bekuni Badimo, Nazango, and Eddie Vanita Guajana, and Agunaya. Now I be a mess. Dumingla, Zadima, Hojabada, Sosuma Dabu, Edward, Yad, the Bongabo, Yayam. Oh, Mahawa Barido, Malandi, would you get in the 20 Lima Musia? Kani Gangari, my John Lima Musia, you Engayaki, Mapitava, no? Edo, Eddie Engayadi, please don't need a sound, you know. They are much even at Doya, Jakubu, Vigo, Viro, Mimi, Duvare, the Abavana, Bamia, Adobe, you look at me. That's what you had. Now I may be able to look in a brigado, Agon on the book, pitching Sivasi, Tomo, Yana pitching at University, Yadaman came to Luma, Nilumia, that they have did them in that time, no? Now I let be a meditation in Gayadi, Sonia. Arizoni, the attain Kama. The other one at Quaker, Mimi, Jenny, there, Dr. Kuku, Rendon Luga, don't hang. Queen Lam, Queen Peter, no? Taja Duga. Now I let be all. We might go, Agunya on Sound, Beku Badima, Bekuni Badima, Nakuku, we might go, no? Eddie Beku Badima, Bekuni Badima, Nakuku, Agunya on Sound Midaka, Borana Bubiro. Nimine Dabaya, Kid, Kamatanda Kuku, the Adamatam, then you beat up. John died Dakuma, Lila Vanide, Nita Bobiro, Manivan, Lele, Jesami like. I don't let Jesani like that, think Kamal and Papilla. Yawada Ubadamba no Yawada Ida Agado, it and directly done at the whole lava di Marida Subiro. Do go to Chijuere, Saint Yap. Jiham Jure, Nega is up, Dinia Yaulare, Ne at he, it handed Klidan Nati. They carbon but the Chucho, the Kama, the chicken, Boo, Tajan, do ye. Jinhambo, Yashi Jenny, Amada, Yad Dore, so we do go to Kanakana, one that we don't do it, no? Aribogo at the name of Hiles. The Niyama, Lila Beniaga, Nidani, the Yoman Namadi, a city like down John Tank, the Hannah Martin said to Trendon God of Wood, John Tank to Kibare. Ari city like down John Godome, so we do the key to a lot. The Niyama Langua, not quite out. Nana quite out, Larry, Kajara, city like down John, Belanga, Dwamle, Belanga, Dwamle, this is we will be up. Jiniaga city like down John Dore, Nambila, Dilanga, city like down John Dore, Nambila, Subiro. Jansi be Madaya, Dinire, anything come up, Basile. Any Dauma so obi, Nitane Naga. Lego Sandamiro, Eda, Megodi Hodo, Dadedi, Jimia, city like down John Dore, Dilam, Naga, Nonjaka. Yonjabia baby to Balo, Eddie city like down John Dore, Lila, Grindon.
လေးလာပြည့်တဲ့အချိန်ကမိုးတော်ထအချိန်ကကြတော့ငါခီးထွက်တော့မယ်လို့ကြံစီစိတ်ကူးပြီးတော့အဲ့ဒီညအိတ်လိုက်တော့မဖြစ်လေသင်္ကမအတိသေမနီလာရောခေအတိဝတ္ထဒီဝတ္တသောဗန္ဒဖလကေနိတိတိတဝပရောဒီသူ့ရဲ့ဈဉ္ညာဥမှာသစ်ပင်တစ်ပင်ရှိနော်အဲ့ဒီသစ်ပင်ထဲမှာသိုးအုပ်ပြီးနေထိုင်တဲ့နတ်ကသူ့ရဲ့ဇောင်းနှဥလာပြီးတော့ထိုင်ပြီးတော့ငိုကြွေးနေတယ်ငိုကြွေးနေတဲ့အချိန်ကကြတော့ဒီစိတ်ဘုနကဝိသကမထေကမေးတယ်ဒီလိုလာပြီးငိုကြွေးနေတာဘယ်သူလဲလို့မေးတော့တပည့်တော်ဟာဒီသစ်ပင်မှာနေထိုင်တဲ့နတ်ဖြစ်ပါတယ်ဆိုပြီးတော့တယောက်ထားတယ်။ဘာကြောင့်ငိုကြွေးရတယ်လို့မေးလိုက်တဲ့အချိန်ကကြတော့အရှင်ပြတော်ကြီးကြွတော့မယ်ခရာကိုအကြောင်းပြုပြီးတပည့်တော်ငိုကြွေးနေခြင်းဖြစ်ပါတယ်။အဲဒီလိုပြန်ပြီးလျှောက်ထားလိုက်တဲ့အခါကျတော့ဝိသကမထေကဘာမေးလဲမယေဣဒဝတ္တံတေတုံမာကံကောခုနောငါဒီနေရာမှာနေထိုင်လို့သင်တို့အတွက်ဘာများဂုဏ်ကျေးဇူးတွေရှိနေလို့လဲဒီစကားမေးကြည့်ဒုမေတုဗန္တိဣဒဝတ္တံတေတုအမနုဿအိညမညာမေတ္တံပရိလဗန္တိဧဒာနိဒုမေတုကတေတုကလဟံကရိတံတိဒုထုလံပိကထေတံတိတိဗန္တိရှင်ဘုရားဒုမေတုအရှင်ဘုရားတို့သည်ဣဒဤနေရာနှင့်ဝတ္တံတေတုနေထိုင်တရင်သုံးတော်မူကြကုန်သည်ရှိသောအမနုဿနတ်တို့သည်အညမညာအချင်းချင်းမေတ္တံချင်းများတို့ချင်းမေတ္တာတရားကိုပရိလဗန္တိရရှိကြပါကုန်၏ယေထွနတ်တို့သည်ဒါနိယခုခနှင့်တုံးမဲ့သို့အရှင်ဘုရားတို့သည်ကတိသို့ကြွားတော်မူကုန်သည်ရှိသောကလဟံခိုင်ရခြင်းကုန်ခြင်းကိုကရိတံတိပြုကြပါကုန်လက်တဒုထုံလံပြီးယုံရင်ကြမ်းတမ်းတဲ့စကားတို့ကိုလည်းပဲကတိတံတိပြောဆိုကြပါကုန်လက်တအရှင်ဘုရားဒီနေရာမှာသတင်းသုံးနေထိုင်တဲ့အတွက်ကြောင့်နတ်တွေဟာအချင်းချင်းတဦးကိုတဦးချစ်မြတ်လို့မှုရရှိကြပါတယ်မေတ္တာတက်တွေဝင်လာကြတယ်မဖြစ်လို့လေတဦးရဲ့မေတ္တာတက်ကတဦးဘက်ကိုဥဆက်သွားတယ်နော်ယခုအခါမှာအရှင်ဘုရားကဒီနေရာမှာမနေတော့ပဲတခြားနေရာတစ်ခုကိုကြွတော့မယ်ဆိုရင်တော့နတ်တွေဟာတဖန်ပြန်ပြီးတော့အချင်းချင်းရဖြစ်ကြတော့မယ်ယုံရင်ကြမ်းတဲ့စကားတွေကိုလည်းတူးနဲ့တူပြောဆိုကြပါလိမ့်မယ်အရှင်ဘုရားဆိုပြီးတော့အဲ့ဒီနတ်ကလျှောက်ထားတယ်အဲ့ဒီလိုလျှောက်ထားတဲ့အချိန်ခါကျတော့မထေမြတ်ကဘာမေးရှိတယ်ဒေရောတစေမယိဣဒဝတံတေတုံမကံဖတ်တုဥထာရောဟောတိသုံတရံတိဟောတော်ဝဣညေပိသတ္တရောမာတေတထေဝဝသိတဝါဥနာတထေဝကမနာစိတ်တံဥပ္ပဒေတိဒေရောဝိတကမထေတိမယိငါသည်ဣဒဤနေရာ၌ဝတ္တန်တေနေထိုင်ခဲ့သည်ရှိသောတုံမကံသေနာများစွာတို့အားဘာတဝိဟာရောချမ်းသာစွာနေထိုင်ရခြင်းသည်သစေဟောတိအကဲ့၍ဖြစ်သည်ဖြင့်သုံးတရံကောင်းထပေ၏ဣတိဤသို့ဟောတဝါပြောဆိုပြီး၍ဣညေပိသတ္တရောမသေနောက်ထလေးလာတို့ပလုံးတထေဝထိုစိတ်တလတောင်ကြောင်း၌ပင်လျင်ဝသိတဝါသတင်းတော်မူ၍ဘုဒ္ဓနောက်ထတဖန်တထေဝထိုရှင်ဤအတိုင်းပင်လျင်ကမနစိတ်တံခီးသွားလို့တဲ့စိတ်သည်ဥပ္ပါဒေတိဖြစ်ပေါ်၍လာပြန်၏အဲ့ဒီစိတ်တလတောင်ကြောင်းမှာနောက်ထလေးလာဆက်နေပြီလေနော်ငါဒီပါနေလို့သင်တို့တည်းချမ်းသာကြမယ်ဆိုရင်ကဲနောက်ထပ်ငါဆက်နေအောင်မယ်လို့ပြောပြီးတော့နောက်ထပ်လေးလဆက်ပြီးနေလိုက်ပါတယ်လေးလပြည့်တဲ့အချိန်ကကြတော့လေးလပြည့်ပြီဆိုပြီးပြီးသွားမယ်ဆိုတဲ့စိတ်ပေါ်လာပြန်တယ်နော်ပေါ်လာတဲ့အချိန်ကကြတော့လေယေဝတာပိပုဏ္ဏတထေဝပရောတိနတ်တွေကလည်းအလားတူပဲထပ်ပြီးငိုကြွေးကြပြန်နော်အဲ့ဒီနီးအားဖြင့်ဣတိနုပါယေနထေရောတထေဝဝသိတဝတထေဝပရိနိဗ္ဗာယိအဲ့ဒီနီးအားဖြင့်မထေလဲနတ်တွေကငိုလိုက်နောက်ထပ်လေးလဆက်ပြီးနေလိုက်ဘောမေကြံမြန်နတ်တွေကငိုလိုက်နောက်ထပ်လေးလဆက်ပြီးနေလိုက်အဲ့ဒီနီးအားဖြင့်သတင်းသုံးလိုက်တာနောက်ဆုံးဝိသကမထေအဲ့ဒီစိတ်တလတောင်ကြောင်းမှာပဲယဟန္တာဖြစ်ပြီးတော့နောက်ဆုံးပြိဋိဘံဆံသွားရတယ်တခြားမကြွတော့နော်ဒါကြောင့်ဧဝံမေတ္တာဝိဟာရိဘေကုအမနုဿနာပိယောဟောတိမေတ္တာဇံဝင်စားပြီးနေထိုင်တဲ့ပုဂ္ဂိုလ်ကိုနတ်တွေကသိမြတ်လို့ကြတယ်ဒီကကြီးစဉ်းစားကြည့်နော်လူလောကမှာတော်တော်ခက်တယ်ခက်တယ်ဆိုတာကတော့နှမျိုးရှိပါတယ်သုံးဆုံးမှလွယ်ကူတဲ့ပုဂ္ဂိုလ်တွေခက်တော့မခက်ပါဘူးသုံးဆုံးမှခက်နေတဲ့ပုဂ္ဂိုလ်များခက်ကတော့ပိုးပြီးတော့တော်တော်လေးခက်နော်လူများအပေါင်းကမိမိအပေါ်မှာချစ်ခင်တာမြန်လို့တာကိုတော့မိမိကလိုချင်တယ်ဒါပြင်နဲ့လူများအပေါင်းချစ်ခင်မြန်လို့တဲ့ကျင့်စဉ်ကြတော့မိမိကမကျင့်ချင်ဘူးဟိုကောင်မကျင့်ပြောလိုက်တဲ့ဒီဘုန်းကြီးပဲတရွေးတွေထွက်လောက်အောင်ကိုသူများကြောင်းထိုင်ပြောတယ်ပြီးသူများကကိုယ်မုန်းတယ်ဆိုတဲ့အခါကျတော့ကိုယ်ခံကျင်လားမခံကျင်များဘူးဟုတ်တယ်မဟုတ်လား
ဘုကောင်မငါမုံဝကောင်းလားငါ့ကိုမကြည့်ရကောင်းလားဘာဖြစ်ရကောင်းလားညာဖြစ်ရကောင်းလားဆိုပြီးတော့ဒေါသဖြစ်သူများချစ်စေခြင်းတော့သူများချစ်ခင်မြတ်လို့ဘယ်ရစကားကြီးကိုပြောတတ်ဖို့မလိုဘူးလားသူများပုံမှန်ကာယကံမေတ္တာရှိဖို့လိုတယ်ဝစီကံမေတ္တာရှိဖို့လိုတယ်မနောကံမေတ္တာရှိဖို့လိုတယ်ကိုယ့်ဘက်ကစိုက်ထုတ်ပြီးရင်းနှီးရမယ်စိုက်ထုတ်မှုကြတော့သူကမစိုက်ထုတ်ချင်ဘူးသူတော်ဘာရဲ့ချစ်ခင်လေးစားမှုကြတော့လိုချင်တယ်ဆိုတော့ဖြစ်နိုင်မှာမလားမဖြစ်နိုင်ဘူးအဲ့ဒါသတိထားကိုကတန်ဖိုးတစ်ခုပစ္စည်းတစ်ခုကိုအလိုရှိတယ်ဆိုရင်သူနဲ့ထိုက်တန်တဲ့တန်ဖိုးကိုပေးတတ်ဖို့တော့မလိုဘူးလားလိုအပ်ပါတယ်သူနဲ့ထိုက်တန်တဲ့တန်ဖိုးတော့မပေးခြင်းဘူးဒီပစ္စည်းကိုတော့ကိုကလိုချင်ပါတယ်ဆိုတော့ရနိုင်မှာမလားအလကားလိုချင်တော့ဘာလုပ်ဘုန်းကြီးဝကြဟုတ်တယ်မလားဘုန်းကြီးဝလို့ရှိရင်တော့သူများကလှူလို့အလကားရတယ်ရမယ်ဒီသဘောတော့ရှိဘူးဟုတ်တယ်မလားပစ္စည်းလိုချင်တာပါဒါပြင်လည်းအခုလိုသူတို့ဘာရဲ့ချစ်မြတ်လို့မှုကိုအလိုရှိတယ်ဆိုလို့ရှိရင်တော့ရပါမလားဘုန်းကြီးဝေယုံတယ်ကိုသူတို့ဘာချစ်မြတ်လို့မှုရနိုင်မလားမရနိုင်ဘူးသီလရှင်ဝေယုံတယ်ကိုသူတို့ဘာချစ်မြတ်လို့မှုရနိုင်မလားမရနိုင်ဘူးကိုယ့်ဘက်ကစိုက်ထုတ်ရမယ်ယဉ်ကျေးမှုလိုအပ်ပါတယ်နော်လူတယောက်လာလိုက်သူများမကောင်းကြောင်းထိုင်ပြောလိုက်နောက်တယောက်လာလိုက်သူများမကောင်းကြောင်းထိုင်ပြောလိုက်နောက်တယောက်လာလိုက်သူများမကောင်းကြောင်းနေထိုင်ပြောကိုယ်ကဒိုင်ငံသူတို့ဘာမကောင်းကြောင်းကိုထိုင်ပြောနေတဲ့ပုဂ္ဂိုလ်တယောက်သူကကြည်ညိုလေးစားမှုဖြစ်နိုင်မယ်ဖြစ်နိုင်မှာဒကာကြီးတွေစဉ်းစားကြည့်ပုဂ္ဂိုလ်တို့ကမိမိမကောင်းကြောင်းပြောပြီးဆိုရင်အဲ့ပြောနေတဲ့ပုဂ္ဂိုလ်ကမိမိကချစ်မလားမဟုတ်ဘူးအဲ့ဒါကြည့်ပေါ့ဒီတော့သူတို့ဘာရဲ့ချစ်ခင်မှုလဲကိုကလိုချင်တယ်သူတို့ဘာရဲ့မကောင်းကြောင်းကြတော့လဲကိုမပြောပဲမနေနိုင်ဘူးဆိုတော့ဖြစ်နိုင်မှာမလားမဖြစ်နိုင်ဘူးဒါတတိထားကြဟုတ်တယ်မလားဒီတော့နတ်တွေချင်းမြတ်လို့ခြင်းရင်နတ်တွေချင်းမြတ်လို့အောင်နတ်တွေအပေါ်မှာမေတ္တာဘာဝနာဖြန့်ပြီးတော့မေတ္တာဇန်တွေဝင်စားပြီးညီထင်ရလူတွေချင်းမြတ်လို့ခြင်းရင်လူတွေအပေါ်မှာမေတ္တာဇန်တွေဝင်စားပြီးတော့မေတ္တာဘာဝနာကမ္မထံစီးပြန်ပြီးညီထင်ရနော်ရဝါအလုံးအပေါ်မှာအတိုင်းတာပမာဏမရှိတဲ့မေတ္တာဇန်တွေဝင်စားပြီးတော့မေတ္တာဇန်ဖြန့်ကျက်ပြီးတော့နေထိုင်ခဲ့မယ်ဆိုရင်ရဝါအလုံးအပေါ်ကမိမိအပေါ်မှာလေဘေးမှာဆွဲထားတဲ့ပလဲသွဲလိုရင်မှာဆင်မြန်းထားတဲ့ယရဏပန်းကုန်းတွေလိုဘောင်းမှာပန်းဆင်ထားတဲ့ယရဏအတုံးအခက်တွေလိုပဲလူသားအပေါင်းတွေကနတ်အပေါင်းတွေကမိမိအပေါ်မှာချင်းမြလို့မှုဖြစ်လာလိမ့်မယ်နော်ကဲဒါနံပါတ်5အကျိုးတရားပဲနော်မေတ္တာကြောင့်ရရှိနိုင်တဲ့အကျိုးတရားနံပါတ်6အကျိုးတရားကတော့ဘာလဲဒေဝတာရခန္တိနတ်တွေကစောင့်ရှောက်ကြနော်ဗုဒ္ဓမိဝမာတာပိတရောဒေဝရခန္တိမိဘတွေကသာသမီကိုစောင့်ရှောက်တယ်နတ်တွေကလည်းမိမိတို့ကိုစောင့်ရှောက်ကြတယ်အလုံးကြဘူးကြတဲ့အတ္တမေတ္တာတို့မှလာတဲ့ဟန်ဒီနော်နတ်တွေကပထမအကျင့်တော့6လမ်းပြီးမယ်လို့ဒုတိယအကျင့်မေတ္တာဇန်ဒီဝင်စားပြီးမေတ္တာသုတ်တန်ဒီကိုရွတ်ဖတ်ပြီးမေတ္တာဇန်ဒီဝင်စားကမေတ္တာဘာဝနာကမ္မထံစီးပြန်ပြီးတော့မေတ္တာဇာကိုအခြေခံရဝိပဿနာဘာဝနာကမ္မထံနဲ့တဆင့်တည်းစီးပြန်နေတဲ့ဒီဟန်တွေကိုနတ်တွေကမလုပ်ကြတယ်ရှင်းပြလို့တဲ့အတွေ့ဝိယဝိဇ္ဇာတွေကနောက်ဆုံးဆောင်ရွက်ပြီးကြနော်ဒါကြောင့်နတ်တွေရဲ့စောင့်ရှောက်မှုကိုလိုလားတောင်းတခဲ့တယ်ဆိုရင်လည်းမလုပ်ရမယ်မေတ္တာဇန်နေဝင်စားနေပါနော်ဒါမေတ္တာကြောင့်ရနိုင်တဲ့အကျိုးပဲကဲနောက်တစ်ခုနတ္တအကိဝဝိတဝတထဝကမတိနံပါတ်9မိဘယ်တော့မှမလောင်ဘူးအစိတ်ဘယ်တော့မှမသိဘူးဒါလည်းနဲ့စသည်ဘယ်တော့မှမသိနိုင်ဘူးနော်မေတ္တာဝိဟာရိတကာယေဥဒ္ဒရာယဥပတိကဝိယအကိဝါမေတ္တာဇံဖြင့်နေလေးရှိတဲ့ပုဂ္ဂိုလ်မှာဥဒ္ဒရာဥပတိကမှာကိုယ်မှာတိရိမှာလောင်းလိုက်တဲ့သောဘစီဘူးကြီးဟာအပုဒ္ဒမဖြစ်ပဲအေးတတ်တာဖြစ်သွားတယ်မိဘယ်တော့မှမလောင်ဘူးနော်နာယုဒ္ဓဗန္ဒကသုလသေးဝထေရတထေရသေးဝဝိသံဝါနာယုဒ္ဓနိကေကိုဆောင်းတော်မူတဲ့သုလတိဝမထေဆိုတာရှိတယ်အဲ့ဒီမထေမှာဘယ်တော့မှအသိမသိဘူးမေတ္တာဇံဖြင့်ဝင်စားနေတယ်နော်နောက်တစ်ခုသံဃိစ္ဆတာမဏေရသေဝတထဝနာကမတိသံဃိစ္ဆတာမဏေကိုကိုသာရိကနေပြီးတော့ဓာလည်းနေပြီးခုတ်တော်လဲမေတ္တာဇံဝင်စားနေတဲ့အတွက်ဒီဓာလည်းနေတွေသူ့ဝင်မှုမရှိဘူးဒါကြောင့်ဒီကကြီးတွေဒုပိစိတ်ဓာပိစိတ်လိုချင်တယ်ဆိုလို့ရှိရင်ဘာလို့ရမေတ္တာဇံဝင်စားရဒီမလောင်ညင်ဘူးဆိုရင်မေတ္တာဇံဝင်စားရဝေစိတ်စတဲ့အစိတ်တွေမသိညင်ဘူးဆိုလို့ရှိရင်ဘာလို့ရမလဲမေတ္တာဇံကြီးဝင်စားနေရမယ်စိတ်ကိုတကောကြည့်အောင်ထုံမှန်းပေးတာပဲမေတ္တာတက်ကလေးထုံမှန်းပေးလိုက်တဲ့ဒီအကျိုးတရားတွေကိုရနိုင်နေဆိုရင်ဒီမေတ္တာတက်ကိုမထုံမှန်းသေးဘူးလားထုံမှန်းပေးတယ်စိတ်ကိုတကောကြည့်အောင်ပြုပြင်ပေးလိုက်ဒီစိတ်ကချမ်းသာဒုက္ခအမျိုးမျိုးကိုရွတ်ဆောင်ပေးနိုင်စိတ်တန်ဓာန်တန်ဒုက္ခဝဟံ
ရင်ကျဲတိမ်မွေ့နေတဲ့စိတ်ဒီချမ်းသာဒုက္ခအမျိုးမျိုးကိုရွတ်ဆောင်ပေးနိုင်တဲ့စွမ်းအားရှိတယ်။ဒါကြောင့်မိမိတို့ရဲ့စိတ်ကလေးကိုမိမိတို့ကရင်ကျဲတိမ်မွေ့တော့အောင်ဆုံးဆုံးမဖို့မလိုဘူးလား။လိုနေတယ်။ရင်ကျဲတိမ်မွေ့အောင်တော့မဆုံးမခြင်းဘူး။ချမ်းသာဒုက္ခကိုတော့လိုချင်တယ်ဆိုတော့ဖြစ်နိုင်မှာမလား။မဖြစ်နိုင်ဘူး။ဒါတတိထားကြဟုတ်တယ်မလား။နောက်တစ်ခုနတ္တကာယဝိကောပိတိတိဟုတ်တံဟောတိသံဃိစ္ဆတာမဏေလေးကိုခိုးသားတွေကနေပြီးတော့ဓာတ်တွေနဲ့ခုတ်တော့တယ်ဒီဓာတ်တွေကသံဃိစ္ဆတာမဏေရဲ့ကိုယ်ပေါ်မှာကြာရောက်ဘူးလည်းမရှိဘူးနတ်ဘုဒ္ဓတိဝင်လည်းမသွားဘူးနတ္တကာယဝိကောပိတိသံဃိစ္ဆတာမဏေရဲ့ခန္ဓာအိမ်ကြီးကိုပျက်စီးအောင်လည်းဘယ်လိုမှလုပ်လို့မရဘူးနော်ယေနုဝထုံပိစိထကထေယံတိယေနုဝထုဆိုတဲ့နွားသားငယ်လေးကိုလွတ်တိုက်နေတဲ့နွားမကြီးဝထုကိုလည်းဒီမှာပြောပြကြတယ်တစ်ချိန်မှာဥစ္စာတို့နွားမကြီးဒီကောင်ကနွားသားငယ်လေးကိုနှုတ်ရည်ချပြီးတော့နှုတ်ရည်တိုက်နော်အဲဒီလိုတိုက်ပြီးတော့နေတဲ့အချိန်ခါမှာမိခင်ဘက်ကနွားသားငယ်အပေါ်မှာမေတ္တာတတ်တဲ့အပြည့်အဝရှိတယ်ဒီမေတ္တာတတ်ဒီဇာအဆင့်ကိုရောက်နေတဲ့မေတ္တာတတ်မျိုးမဟုတ်ပါဘူးရိုးရိုးဂေဟတိတပေမလို့ခေါ်ဆိုအပ်တဲ့မေတ္တာတတ်နော်အဲ့ဒီမေတ္တာတတ်တွေလှုပ်ပြီးတော့သားငယ်အပေါ်မှာယက်တည်နေတဲ့အခါမှာဖြစ်လေမုတ်ဆိုးတကောင်ကနေပြီးတော့နွားမကြီးကိုလှမ်းနဲ့ပြစ်ပြီးထိုးလိုက်တဲ့အချိန်ခါမှာဘာဖြစ်လာလဲအဲ့ဒီမုတ်ဆိုးရဲ့လှန်ဒီဆန်းရွက်လို့ဖြစ်သွားတယ်ဆန်းရွက်လို့ဖြစ်ပြီးတော့လိတ်ပြီးတော့သွားတယ်အဲ့ဒီလိုလိတ်သွားတာပါလဲနေဝဥပ္ပဇ္ဇရဗလိနာနအပ္ပနာဗလိနာဥပ္ပဇ္ဇရသမာဓိရဲ့စွမ်းအားကြောင့်ဒီလိုလိတ်သွားတာလည်းမဟုတ်ဘူးအပ္ပနာသမာဓိလို့ခေါ်ဆိုအပ်တယ်မေတ္တာဇံသမာဓိရဲ့စွမ်းအားကြောင့်ဒီလိုကြံရွက်လို့လိတ်သွားတာလည်းမဟုတ်ဘူးဟာလဲကေဝလံဝဆကေဘလဝပိယစိတ်တဒါယနွားသားငယ်လေးအပေါ်နဲ့အမတန်ပြင်းထန်တဲ့ဖြစ်တဲ့စိတ်ထားကြောင့်ဒီလိုဖြစ်သွားတာဒီဟတိတပေမမေတ္တာဇံမဟုတ်သေးဘူးရိုးရိုးဂယတိတပေမလို့ခေါ်တဲ့မေတ္တာတရားတော်ဒီလောက်အစွမ်းထက်တယ်ဆိုရင်တကယ်ကုသိုလ်စိတ်တို့ပါတဲ့ဇက်တဖြစ်နေတဲ့အဆင့်မြင့်နေတဲ့ဒီမေတ္တာဇံစိတ်တွေကပို့ပြီးတော့အစွမ်းထက်တာပေါ့ဟုတ်တယ်မလားဒါကြောင့်မေတ္တာဟာအမတန်တကုအနုဘုံကြီးဘူးလားကြီးတယ်အဲ့ဒီအကျိုးတရားလေးတွေကိုလိုလားတောင်းတခဲ့ရင်လေဒီမေတ္တာဓာန်လေးကိုရအောင်ကြိုးစားအားထုတ်ဖို့မသိဘူးလားသိကြတယ်နော်နောက်တစ်ခုသုဝတံစိတ်တံသမာဓိယတိနံပါတ်7ခက်မြန်မြန်သမာဓိဖြစ်လွယ်တယ်မေတ္တာဝိဟာရိနောခိဗမေဝစိတ်တံသမာဓိယတိမေတ္တာဝိဟာရိနောမေတ္တာဇံဖြင့်နေလေရှိတဲ့ပုဂ္ဂိုလ်ဤတန်တန်၌ခိဗမေဝလင်းမြန်စွာသာလင်းစိတ်တံစိတ်တိသမာဓိယတိတည်ကြည်၍လာတတ်ပေ၏မေတ္တာဇံဝင်စားနေတဲ့ပုဂ္ဂိုလ်တန်တမှာသမာဓိခက်မြန်မြန်ကိုဖြစ်တယ်သမာဓိခက်မြန်မြန်တည်လာတယ်နတ္ထိတတ္တဒန္တာယိတတ္တတတ္တထိုပုဂ္ဂိုလ်အဒန္တာယိတတ္တသမာဓိရဲ့နှုံနေမှုသဘောတရားဒီနတ္ထိမရှိပေသမာဓိဖြစ်ဖို့နှုံနေမှုဆိုတာဒီပုဂ္ဂိုလ်တန်တမှာမရှိနိုင်ဘူးသမာဓိခက်မြန်မြန်ဖြစ်ခြင်းဘာလို့ လဲမေတ္တာဇံဝင်စားရနော်နောက်တစ်ခုနံပါတ်9ကြတော့ပါလေမုခဝဏ္ဏဝိပတိတတိမျက်နှာအရေးအစင်ကြည်လင်းတယ်မာနနာပဟုတန္တလပကံဝိယသတ္တဝိပဒနာဝဏ္ဏမုခဟောတိအညာမကြွေကြနေတဲ့သန္တိမဲ့လို့ပဲသန္တိမဲ့များအညာမကြွေကြစသန္တိမဲ့အယောင်အစင်ဟာအမတန်ကြည်လင်းတယ်လို့ပဲမေတ္တာဇံဝင်စားနေတဲ့ပုဂ္ဂိုလ်ရဲ့မျက်နှာအရေးအစင်ဒီအမတန်ကြည်လင်းတယ်သူကိုသူမြင်လိုက်တဲ့အခါမှာပြုံးပြရတဲ့မဲ့ပြရတဲ့ဘယ်ရင်ကပူပြီးကြည်လင်းတယ်အဲ့ဒါကြည့်ပေါ့ဟုတ်တယ်မဟုတ်လားပြုံးပြတဲ့မျက်နှာကကြည်လင်းသလားမဲ့ပြတဲ့မျက်နှာကကြည်လင်းသလားတခါကြီးတယောက်တည်းပဲထောက်ခံတယ်တခြားလူတွေကမထောက်ခံဟုတ်တယ်မလားကဲနောက်တစ်ခုအတ္တမုံလောကာလံခရောတိမတုမဝိသယမေတ္တာဝိဟာရိနောသမ္မောဟမရဏနာမအနတ္တိအတ္တမုံလောဝနိကံဩကမန္တောဝိယကာလံခရောတိမေတ္တာဝိဟာရိနောမေတ္တာဇံဖြင့်နေလေရှိတဲ့ပုဂ္ဂိုလ်သည်ပုဂ္ဂိုလ်အားမေတ္တာဝိဟာရိနောမေတ္တာဇံဖြင့်နေလေရှိတဲ့ပုဂ္ဂိုလ်အားသမ္မောဟမရဏနာမတွေ့တွေ့ဝေဝေတရားချင်းသမ္မောဟမရဏမြည်သည်နတ္တိမရှိပေမေတ္တာဇံဖြင့်နေလေရှိတဲ့ပုဂ္ဂိုလ်မှာတွေ့တွေ့ဝေဝေတရားတဲ့သမ္မောဟမရဏဆိုတာမရှိဘူးသမ္မောဟမရဏဆိုတာကတော့မရဏတဏ္ဍသောအချိန်ခါကာလမှာလောဘဒေါသမောဟဇောတွေတစ်ခုခုစောပြီးသေခဲ့ရင်တော့သမ္မောဟမရဏလို့ခေါ်ပါတယ်နော်မိမိခန္ဓာကိုယ်ကိုဆွဲလန်းပြီးသေခဲ့ပြီးဝမ်းနေပြီးသေခဲ့မယ်ဆိုရင်
မိမိရဲ့အမတန်ချစ်ခင်မြတ်တို့နေတဲ့တက်ရှိတဲ့ကာမဝတ္ထုအစုစုနဲ့ခွဲရတော့မှဖို့လို့ဝမ်းနဲ့ကြေကွဲပြီးသိခဲ့မယ်ဆိုရင်ဒါသမုဟမနတ်မကောင်းတဲ့ဘုံဘဝကိုကျင့်တဲ့ဧကံရောက်ရတော့မှလာရဂရီကြီးကိုကျင့်တဲ့ဧကံမြင်နေရလို့ဝမ်းနဲ့ကြေကွဲပြီးသိခဲ့ရင်လည်းဒါမျိုးကိုသမုဟမရဏဒီကနေ့မှမိမိတို့ကဒိဋ္ဌိကတ္တလို့ခေါ်ဆိုအပ်တဲ့ယရဏသုံးပါးနဲ့ပတ်သက်ပြီးဆုံးဖြတ်ချက်ခြားခြင်းကမစွမ်းနိုင်လို့ဒုလောတွေးတော့ယုံမှပြီးယုံမှတန်တရားတွေတပုံကြီးနဲ့သိခဲ့ရင်လည်းဒါလည်းသမုဟမရဏလို့ခေါ်ပါတယ်အဲ့ဒီလိုတချို့နေရာမှာကတော့ပုရုဇဉ်အဖြစ်နဲ့သိခဲ့ရင်လည်းသမုဟမရဏလို့ဒီလိုသုံးထားတယ်ရှိနော်ခုဒီနေရာမှာကတော့အဲ့ဒီပုရုဇဉ်အဖြစ်နဲ့သိတာကိုရည်ရွယ်ရင်းတော့မဟုတ်ပါဘူးနော်ဒါကြောင့်အဲ့ဒီလိုတွင်ဝေသိရတဲ့သမုဟမရဏဆိုတာမေတ္တာဆောင်ဝင်စားနေတဲ့ပုဂ္ဂိုလ်မှာဘယ်လိုမှဖြစ်ဘူးအတ္တမုံလောဝမတိုးမဝဲမူရသားလျင်နေတ္တဩကမန္တောဟူရအိပ်ပြောခြင်းသို့တက်ရောက်၍နေတဲ့ကဲ့သို့ကာလံကရောတိသင်လွန်ရ၏မတွေးမဝေပဲနဲ့အိပ်ပျော်နေသလိုဒီသွားရတယ်ဘုရားတို့မဟာတုဒ္ဒတနာစัจ जा မင်းကြီးဆိုကြပါစို့နော်မြတ်စွာဘုရားကုသိနာယုံမျိုးလေးမှာပြိဋိဘံစံဖို့ရန်ရွေးချယ်တဲ့အကြောင်းရချက်မှာမဟာတုဒ္ဒတနာသုတ်တံကိုဟောတော်မူခြင်းနဲ့ဆိုတဲ့အကြောင်းရတစ်ခုလည်းအပါဝင်ဖြစ်ပါတယ်မဟာတုဒ္ဒတနာသုတ်တံကိုထိုကြပြိဋိဘံစံဃာနီးဆဲဆဲထိုကြမှာပဲမြတ်စွာဘုရားဟောကြားတော်ပါတယ်ဟောကြားရခြင်းအကြောင်းရင်းကြည့်လိုက်ရင်တော့တရားနန္ဒကိုရောမြတ်ကနေပြီးတော့မြတ်စွာဘုရားပြိဋိဘံစံရညောင်ဆောင်တဲ့နဲ့တရားနေသည့်အချိန်ခါကိုကြည့်ပြီးတော့မြတ်စွာဘုရားကိုကြည့်ပြီးဝန်းနေနေတယ်မြတ်စွာဘုရားဘုရားရှင်ကိုကြီးညိုရာလေးစားရာပုဂ္ဂိုလ်တွေတတိတကြွမင်းတတိတကြွပုဏ္ဏတတိတကြွမဟာဗတိတတိတကြွစတဲ့တတိတကြွတွေပေါ်များတဲ့သာဝတိတို့လိုရာဇဂိုတို့လိုမျိုးကြီးပြားကြီးတွေမှာပြိဋိနိဗ္ဗာန်စံတော်မူပါဒီလိုမျိုးတွေမျိုးငယ်လေးမှာပြိဋိနိဗ္ဗာန်စံတော်မူပါနဲ့လို့တယောက်ထားလို့မြတ်စွာဘုရားကဒါကိုအကြောင်းပြုပြီးတော့ဒီမဟာတုဒ္ဒနာသုတ်တန်ကြီးကိုခေါ်တာပါနော်အနန္တဒီလိုမပြောနဲ့တစ်ချိန်ကဒီကုသိနာယုံဒီလေးဟာမဟာတုဒ္ဒနာအမည်ရှိသောစัจ जा ဝရိမင်းကြီးရဲ့ကုသဝရီအမည်ရှိတဲ့မင်းနေပြည်တော်ကြီးတစ်ခုဖြစ်ခဲ့ဘူးတယ်ဆိုပြီးတော့ကုသဝရီနေပြည်တော်ကြီးရဲ့ကြီးကျယ်ခန္ဓာပုံနဲ့မဟာတုဒ္ဒနာစัจ जा မင်းကြီးရဲ့ကြီးစိန်နဲ့ကြီးကျယ်ခန္ဓာပုံတွေကိုအသေးစိတ်ဖော်ပြပါတယ်နော်အဲ့ဒီတော့အဲ့ဒီမဟာတုဒ္ဒနာစัจ जा မင်းကြီးကကလေးဘွားနဲ့ရှင်းပေါ့နှစ်ပေါင်း7400တော်အင်းရှင်သမင်းသားဘွားနဲ့နှစ်ပေါင်း7400တော်မင်းစိစိန်ခန္ဓာနေတာကနှစ်ပေါင်း7400တော်မင်းစိစိန်တွေကိုဆွတ်လွတ်ပြီးတော့ထမ်းတော်ဥယျာဉ်မှာမေတ္တာဇံဝင်စားပြီးတော့ယသိသူတော်ကောင်းဘွားနဲ့နေလိုက်တာကနှစ်ပေါင်း7400တော်7400တော်လေးလီပဲကြားတယ်နော်ခုတခါကြီးတွေဒီကမကြီးတွေဒီပေါတော့ရမှာလာပြီးတရားအထုတ်တာနှစ်ပေါင်းဘယ်လောက်ကြာဟမ်ဘုမာကကြည်သန်းသူ့ရဲ့နန်းစည်းစိမ်ကုသဝရီနေပြည်တော်ကြီးကိုကြည့်လိုက်လို့ဆိုရှင်အလျာအနန္တ12ယူဇနာစီရှိတယ်အဲ့ဒီနေပြည်တော်ကြီးကိုခတ်ထားတဲ့ဒတိုင်းတွေကယရဏ9ပါးနဲ့စီချဲထားတဲ့ဥဒ္ဒအဲ့ဒီနေပြည်တော်အတွင်းမှာကံတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်ရေကံပေါင်း7400ပေါင်းကျင်လောက်ရှိတယ်ဖြစ်တယ်နော်အဲ့ဒီရေကံတွေမှာစီချဲထားတဲ့ဥဒ္ဒကယရဏ9ပါးနဲ့စီချဲထားတဲ့ဥဒ္ဒရေကံပေါင်းကျင်ကန္နဖုံးမှာကြည့်လိုက်တဲ့ခန္ဓာကြီးဆမ်းမင်းတွေရှိယရဏ9ပါးနဲ့ပြည့်နေတဲ့အသီးတွေသီးတယ်ထမ်းရွက်တွေတစ်ခုနဲ့တစ်ခုရိုက်ခတ်လိုက်တဲ့အတန်ဟာဒုတိယ၅ပါးရိုက်ခတ်တဲ့အတန်လို့အမတန်ตายရတဲ့အတန်တွေထွက်ပေါ်လာတယ်လို့ဆိုတယ်အဲ့ဒီရေကန်တွေမှာအပန်းဖြေလာတဲ့ပြိတ္တတွေအတွက်မဟာတုဒ္ဒနာစัจ जा မင်းကြီးကလိုရာရှိအကုန်သိထားပါနော်ဒီလောက်ကြီးကျယ်တဲ့ကြီးတယ်နော်သူ့ရဲ့တပူတွေတစ်ကျွန်းလုံးကိုကြည့်လိုက်မယ်ဆိုလို့ချင်းသူသွားတဲ့အခါမှာအသင့်ဖြစ်ဖို့သူဆိုင်ရနန်းတော်ကောင်းတွေ7400လောက်ရှိဒီကကြီးတွေမှာနန်းတော်ဘယ်လောက်ရှိဟမ်မဟာတုဗ္ဗဒမိဖုရားအဖို့ရှိတဲ့မိဖုရားပေါင်းက2000ကျော်ရှိဒီကကြီးတွေမှာမိဖုရားဘယ်နှယောက်ရှိတိုင်းတာကြည့်သမှာဟုတ်တယ်မဟုတ်လားအဲ့ဒီလောက်ကြီးကျယ်တဲ့စည်းစိမ်တွေကိုစွန့်လွတ်ပြီးတော့ထမ်းတော်ဥယျာဉ်ထဲမှာမေတ္တာဇံတွေဝင်စားနေတာနှစ်ပေါင်း7400ကြာတယ်နှစ်ပေါင်း7400ကြာတော့မဟာတုဗ္ဗဒအမှုရှိတဲ့မိဖုရားတွေကမင်းကြီးလည်းနန်းတော်ဥယျာဉ်မှာတရားဘာဝနာစီးပြနေတာတော့နှစ်ပေါင်းကြာပြီနန်းတော်လည်းတစ်ခေါက်မှပြန်ပြီးမကြွလာဘူးနှစ်ပေါင်း7400အတွင်းတစ်ခါမှနန်းတော်ကိုပြန်မလာဘူးဟုတ်တယ်မလားဒီကကြီးတွေဒီမှာတရားအထုတ်တယ်တလမှာဘယ်နှခေါက်လောက်ပြန်ကြတယ်ဒီလိုနော်မကွာဘူးလားပါတယ်အဲ့ဒီနှစ်ပေါင်း7400လောက်ပြည့်တဲ့အချိန်ကကြတော့မှမဟာတုဗ္ဗဒမိဖုရားအဖို့ရှိတယ်မိဖုရား2000တို့ကမင်းကြီးထံသွားချင်းကပ်ပြီးတော့နန်းတော်ကိုကြွဖို့အကြောင်းပြလျောက်ကြတယ်
တဲ့လုံးငါစိတ်မချမ်းသာတဲ့စကားကိုသင်တစ်ခါမှမပြောဘူးဘာကြောင့်ဒီစကားမျိုးပြောရတယ်ငါစိတ်ချမ်းသာအောင်စကားကိုပြန်ပြီးလျှောက်ထားမယ်ဆိုတော့အဲဒီမှာအရှင်မင်းကြီးအလိုရှိတယ်လို့ဓမ္မပြည်ကိုလာလို့ကလာတော့မူပါချမ်းချမ်းသာသာကြွလို့ကကြွတော့မူပါဆိုပြီးတော့လျှောက်ထားနော်အဲဒီမှာမဟာသုဒ္ဓတနာစัจ जा မင်းကြီးအကြောင်းပြောခြင်းတဲ့အပိုင်းတွေကဒီပိုင်းနဲ့ဆက်စပ်နေတာကတော့ဒေဂာနီးကြတဲ့အခါဟာတုပါဒမိဖုရားအမှုရှိတဲ့မိဖုရားတွေအလုံးပြန်သွားပြီးတဲ့နောက်သူကမေတ္တာစာဝင်စားပြီးတော့သုတိပြတ်ကြတယ်ဘဝနတ္တပြန်ဘယ်လိုကနတ်ရွာစံနေဆင်ကြပါလို့နော်နတ်ရွာစံနေဆိုတော့လေသူရဲ့အဲ့နတ်ရွာစံကဏီမှာဓမ္မပြည်လက်ကဏီမှာဒေဂာနီးခံစားရတဲ့ဒုက္ခဘလောက်ကြီးကျယ်တယ်လို့သိရင်တော့သမင်းဝအောင်စားပြီးတဲ့ပုဂ္ဂိုလ်များသမင်းစားပြီးတဲ့အခါသမင်းစိတ်တက်တဲ့ဝေဒနာလောက်ကလေးပဲခံရတယ်ဟုတ်တယ်မဟုတ်ဒါကြောင့်အတံမုံလောကာလံကရောတိမတွေ့မဝေတရားအိပ်ပျော်သလိုတရားနိုးတော်ယောက်ျားအိပ်တော်ယောက်ျားနိုးတော်လာတော့ဒီမှာအိပ်ပျော်သွားပြီးတော့နောက်ထပ်တစ်ဖန်ပြမပြီးမှသွားပြီးနိုးလိုက်တယ်ဖြစ်သွားတယ်ဒါကြောင့်ဆန်းချမ်းသာသာသိခြင်းနဲ့ဆိုလို့ရှိရင်လည်းဘာလုပ်ရမလဲမေတ္တာဇံဝင်စားရမတွေ့မဝေသိခြင်းနဲ့ဆိုလို့ရှိရင်လည်းမေတ္တာဇံဝင်စားနေရမယ်ဒါကြောင့်ဒကာကြီးတွေဒီနေ့ဥပ္ပတို့သိကြပါမယ်ဒီနေ့သိကြမယ်ဆိုလို့ရှိရင်ဆန်းချမ်းသာသာတရားဓာတ်နဲ့စင်းစင်းရဲရဲတရားတော့ကရင်ကပူကောင်းတယ်ဆန်းချမ်းသာသာတရားကပူကောင်းနော်ဆန်းချမ်းသာသာသိခြင်းနဲ့ဆိုလို့ရှိရင်တော့ဘာလုပ်ရမလဲမေတ္တာဇံဤဝင်စားဖို့လိုတယ်မေတ္တာဇံဝင်စားနေတဲ့ပုဂ္ဂိုလ်သားလျင်ချမ်းချမ်းသာသာတရားကလားတခြားပုဂ္ဂိုလ်တွေတခြားသမဘတ်တွေဝင်စားနေတဲ့ပုဂ္ဂိုလ်တွေဖလားသမဘတ်စတဲ့ဒီလိုသမဘတ်တွေဝင်စားပြီးတော့ဘဝကိုအဆုံးသတ်မဲ့ပုဂ္ဂိုလ်များကိုချမ်းချမ်းသာသာမတရားဘူးလားလို့မြင်ကြတော့ရှိနော်မမဘတ်တစ်ခုကိုနိုင်နေဝင်စားနိုင်ရင်တော့ချမ်းချမ်းသာသာတရားဓာတ်ကြီးဖြစ်ပါတယ်သို့တော်လည်းဒီနေရာမှာကတော့မေတ္တာရဲ့ချီးမွမ်းကံကိုဖွင့်တဲ့အပိုင်းဖြစ်လို့မေတ္တာဇံဖြင့်တည်တဲ့အခါချမ်းချမ်းသာသာတရားကြောင့်ဖွင့်နေတာနော်ဝိပဿနာဘိုင်းမှာလည်းဥဒိယဗျာဉာဏ်လောက်အထိရောက်ခဲ့မယ်ဆိုရင်လည်းချမ်းချမ်းသာသာသိရပါတယ်နော်မသေးခင်မှာဆင်းရဲတဲ့ဆင်းရဲမှုဆိုတာကတော့သဘာဝမှာတော့သိတတ်ပါတယ်သို့တော့သေတဲ့အချိန်ခါမှာတော့တမ္မောဟမရဏခေါ်တဲ့လူတွေဘဝနဲ့တရားမှုလို့မဖြစ်တော့ဘူးပေါက်ပြန်တရားမှုလို့မဖြစ်နိုင်ဘူးတေဂန်ကြီးမှာတော့ချမ်းချမ်းသာသာဖြစ်သိပြောသလိုပဲသိရနော်နောက်နံပါတ်10အကျိုးတရားနံပါတ်7အကျိုးတရားကတော့ဗာလဲဥဒ္ဒရိမပတိဝိဇ္ဇံတော်အထက်မဲ့ညာဘုံညာတွေကိုထိုးထွင်းမသိခဲ့ဘူးဆိုရင်ဘာဖြစ်မလဲမေတ္တာသမပတ္တိတောဥဒ္ဒရိအရဟတအဋ္ဌကတောအတ္တကွန်တောဣတောသဗိတဝါသုဒ္ဓပဗုဒ္ဓဝိယမြမလောကမုပပစ္စတိမေတ္တာသမပတ္တိတောမေတ္တာဇံသမပတ္ထေဥဒ္ဒရိအလွန်ဖြစ်သောအရဟတဖို့ကိုအဋ္ဌကတောရရှိအံသောငါအတ္တကွန်တောမစွန့်နိုင်ခဲ့သည်ရှိသောဤတော်ဤလူလောကမှာသဗိတဝါသုတိခဲ့သည်ရှိသောသုဒ္ဓပဗုဒ္ဓဝိယအိပ်ပြောတဲ့ပုဂ္ဂိုလ်နိုးပြီးတကဲ့သို့ဣတော်ယောက်ျားနိုးတော်လားသို့ဓမ္မလောကံဓမ္မပြည်သောဥပပိစတိပရိသန္တိအဖြင့်ကရောက်တည်နေရပေ၏အထက်အရဟတဖို့တိုင်အောင်သောတရားတွေကိုထွန်းဖောက်ပြီးမသိခဲ့ဘူးဆိုရင်ပေါ့မေတ္တာဇံတဲ့အပေါ်အလွန်ဖြစ်နေတဲ့အရဟတဖို့တိုင်အောင်သောတရားတွေကိုထွန်းဖောက်မသိခဲ့ဘူးဆိုရင်ဒီမေတ္တာဇံဝင်စားနေတဲ့ပုဂ္ဂိုလ်ကြီးဘာဖြစ်မလဲဒီလူလောကမှာသုတိကွယ်လွန်သွားတဲ့အချိန်ခါမှာအိတ်တော်ယောက်ျားနိုးတော်လက်တော်ပြမပြည်သို့ပရိသန္တိအဖြင့်ကရောက်တည်နေရတယ်ပြီးတော့အပယ်လေးပုံသွားရတာနဲ့ပြမပြည်သွားရတာချင်းတူခဲ့မယ်ဆိုရင်ပြင်းကပိုကောင်းမယ်ပြမပြည်သွားရတာဆိုတော့နည်းနည်းသက်တာတော့နည်းနည်းတွေမဟုတ်ဘူးအများကြီးကိုသက်တာဘာဖြစ်လို့လဲပြမပြည်မှာမင်းသားတွေလည်းမရှိဘူးမင်းသမီးတွေလည်းမရှိဘူးမကောင်းဘူးလားအဲဒီတော့မင်းသားရှိနေရင်မင်းသမီးရှိနေမယ်မင်းသားရှိနေမယ်ဆိုရင်မင်းသားကလည်းမင်းသမီးအပေါ်တွေ့တာတက်မဲ့တဲ့အတွက်ဒုက္ခတွေမပေါ်ဘူးလားပေါ်လာမယ်မင်းသမီးကလည်းမင်းသားအပေါ်မှာတွေ့တာတက်မဲ့တဲ့အတွက်ဒုက္ခတွေမပေါ်ဘူးလားပေါ်လာမယ်မင်းသားမင်းသမီးရှိတဲ့လူတွေနားလည်ကြပါဟုတ်တယ်မလားရောင်တဲ့တယောက်စီးလိုက်ဆောင်းလိုက်အောက်လိုက်မျက်စောင်းချိတ်လိုက်ဖြစ်ကြဟုတ်တယ်မလားမကျေနပ်ချက်တွေမများဘူးလားများကြဘာကိုအကြောင်းပြုပြီးမကျေနပ်တာသူရှိနေတယ်ကိုရှိနေတယ်ဒါပဲအခြေခံတယ်ဟုတ်တယ်မလားယောက်ျားမိန်းမမရှိဘူးသို့တော့အတွင်းတန်တဲ့အဖြစ်နဲ့ယောက်ျားအတွင်းတန်တဲ့အနေနဲ့ရှိတယ်အဋ္ဌိဘာဝယုံလည်းမရှိဘူးဘုံဘာဝယုံလည်းမရှိဘူးမကောင်းဘူးလားကောင်းတယ်ဓမ္မပြည်ရဲ့ကောင်းမှုနောက်တစ်ခုကောင်းပုံကဘာလဲဘ
ဘောအနေထားအဖြစ်ဗမာပြည်မှာကာမရာဂကိုပယ်ထားပြီးဖြစ်ကာမဂုဏ်နဲ့ပတ်သက်တဲ့တွေ့တတ်မဲ့တဲ့တဏှာတရားမရှိဘူးဘောအနေအဖြစ်ဒေါသကိုပယ်ထားပြီးဖြစ်ဗမာပြည်ရောက်တဲ့ပုဂ္ဂိုလ်တွေဘယ်မှာဒေါသမရှိဘူးကာမရာဂလည်းမရှိဘူးရူပရာဂအရူပရာဂတော့ရှိတတ်ပါနော်ကာမရာဂခေါ်တဲ့သက်ရှိတတ်မဲ့ကာမဝတ္ထုအစွတ်တွေအပေါ်၌တွေ့တတ်မဲ့တဲ့ကာမတဏှာမရှိဘူးကာမတဏှာလည်းမရှိဘူးဒေါသလည်းမရှိဘူးဆိုရင်တော့ဒီကိကြီးတော့ချမ်းသာမှာရှိတယ်နော်ဣတ္တတရားတွေမရှိဘူးမစ္စရိယတရားတွေမရှိဘူးဘယ်တော့ချမ်းသာမှာဘုံဒီနဲ့ဖယ်ထားတယ်ပုထုဇဉ်ဖြစ်နေရောက်ရှင်လည်းရောက်သွားပါစေဆိုပုထုဇဉ်ဒီမြမပြီးရောက်ခိုက်မှာသူ့မှာကာမဂုဏ်တွေအပေါ်မှာခံစားခြင်းနဲ့တဏှာတရားတွေမရှိဘူးကာမဂုဏ်တွေအပေါ်မှာတွေ့တတ်မဲ့တဲ့တဏှာမရှိဘူးဒေါသတွေသူ့ကဏ္ဍမှာမဖြစ်ဘူးဣတ္တမစ္စရိယတရားတွေဒေါသရဲ့နောက်လိုက်တရားတွေလည်းမဖြစ်တော့သေတ္တအနေနဲ့ပြောမယ်ဆိုလို့ရှိရင်ကဘာနဲ့ကြည်ပြီးနေရတဲ့ပြမတွေတော်ခမ်းများများရှိပါနော်ကြီးစိမ်အနေနဲ့ကြည့်မယ်ဆိုလို့ရှိရင်မိမိတို့ရဲ့ဘုံမိမှာမိမိတို့ရဲ့ကံအားလျော်စွာဒီထင်ရဘိုးရွယ်လာလို့အိမ်မလုံးလို့ပါရမယ်ဆိုတဲ့ဒုက္ခမျိုးလည်းမရှိဘူးဟုတ်တယ်မလားဘုရားကကြမ်းကြိုးသွားပါလို့ပါရမယ်ဆိုတဲ့ဒုက္ခမျိုးလည်းမရှိပါဘူးလေမလုံးလို့ကာရမယ်ဆိုတဲ့ဒုက္ခမျိုးလည်းမရှိဘူးအဲ့ဒီဘုံမိမှန်တွေကဘယ်လောက်ကြီးလဲလို့သိရင်လေယူဇနာပေါင်းကညာစွာကျယ်ဝန်းနေတဲ့ဘုံမိမှန်တွေကဖြစ်ပါတယ်ယောက်ျားလည်းမရှိဘူးမိန်းမလည်းမရှိဘူးရာဂကာမရာဂလည်းမရှိဘူးဒေါသလည်းမရှိဘူးဣဒ္ဓလည်းမရှိဘူးမစ္စရိယလည်းမရှိဘူးနောက်တစ်ခုပိုကောင်းတဲ့လုပ်ငန်းတစ်ခုကတော့စားနေပွဲမလိုတော့ဘူးအစာအာဟာရစားသုံးမှုမရှိဘူးကပတိကာရအာဟာရလို့ခေါ်တယ်လူတို့စားသုံးနေတဲ့အစာအာဟာရမျိုးကာမဝတ္တနတ်တွေစားသုံးနေတဲ့အစာအာဟာရမျိုးဇမားတွေမှာစားသုံးမှုမရှိဘူးသူတို့မှာဘာအစာအာဟာရသာစားလဲပီတိဘက္ခဇန်နဲ့ရှင်နေတဲ့ပီတိပဲအဲ့ဒီပီတိတွေပဲဇံဝင်စားလို့ဒီပီတိဖြစ်ပေါ်လာရင်တို့မှာအာဟာရတကိစ္စလုပ်ငန်းကြီးသွားတယ်မကောင်းဘူးနော်အသက်မွေးဝမ်းကြောင်းအတွက်ကြာဖွေရတဲ့လုပ်ငန်းတွေရှိအောင်မရှိတော့ဘူးမိမိတို့ရဲ့လူလောကတုန်းကသိဖူးထားတဲ့ဇံလေးတွေကိုဝင်စားပြီးဒီလောကနေနိုင်တယ်အထက်မဲ့ညာဘုံညာတွေကိုလိုလားတောင်းတခဲ့တယ်ထိုပြမလောကကိုလှမ်းကြည့်လိုက်ခொနစုသောဘုရားရှင်တို့ရဲ့တပိသာဝကရည်ဒီနေ့သုဒ္ဓဝတ္တပြမပြီမှာဆိုအသင်္ချာရှိနေပါသေးတယ်တခြားပြမဘုံဒီမှာလည်းရှိတယ်တော့တချို့သာဝကရှိပါသေးတယ်နော်ဓမ္မစကြာဒေသနာဟောကြားတော်မူစဉ်အခါကလူသားတွေကရှင်ကုဏ္ဏညတစ်ပါးကျွဇမာပေါင်းကဆက်ရှိကြည်ကျွတန်းဝင်သွားတယ်နော်ဒါဓမ္မစကြာဒေသနာတစ်ပုဒ်ပဲနတ်တွေကတော့အတင်းချင်းနဲ့ကျွတန်းဝင်ကြပါအဲ့ဒါလောက်တောင်များပြားနေတဲ့ဇမာတွေဇမပြမဒီနေ့အသက်ထင်ရှားရှိနေတဲ့ပုဂ္ဂိုလ်တွေများစွာရှိပါသေးတယ်နာမည်ကျော်ဖြစ်တဲ့သဟမတိဇမကြီးတို့ကြည့်ဖို့သတ္တဗမြတ်စွာဘုရားလက်ထက်ကသဟကအမည်ရှိတဲ့အနာဂါမိမဉ္ဇဉ်ဘုံဉဏ်ကိုရရှိတော်မူတဲ့ဇမကြီးတူဖြစ်ပါတယ်ပထမဇန်ကိုအမြတ်စားအဖြစ်ဝင်စားခဲ့တဲ့အတွက်ပထမဇန်၃ဘုံနဲ့ကအမြတ်ဆုံးဖြစ်တဲ့မဟာပြမဘုံမှာသူကမဟာပြမကြီးသွားဖြစ်သဟမတိဇမကြီးတို့လည်းဒီနေ့ဇမပြည်မှာသင်္ချာရှိနေကြပါသေးတယ်အဲ့ဒီလိုပုဂ္ဂိုလ်တွေထံမှာလက်တို့ပြီးဓာကြီးလေးပါဘယ်လိုရှိပါတယ်လို့ပြောပေးကြည့်ဟမ်လွယ်လွယ်လေးသူတို့ဖြေပြပါမှာမဲ့ညာဘုံညာနိဗ္ဗာန်ကိုဘယ်လိုသွားရမလဲလို့မဂ္ဂင်ရှင်ပါပြည့်စုံကြလေးပြောပေးကြည့်လွယ်လွယ်လေးနဲ့သူတို့ဖြေပြနေကြပါတယ်ဒါကြောင့်လူလောကစာရင်ဗြဟ္မလောကတိကိုမကောင်းဘူးလားကိုကောင်းတယ်အပယ်လေးပုံစာရင်လည်းဗြဟ္မလောကတိကိုမကောင်းဘူးလားကိုကောင်းတယ်အဲ့ဒါတော့ကောင်းတဲ့ဒီဗြဟ္မပြည်ကြီးကိုသွားခြင်းနဲ့ဆိုရင်ရောက်စေတတ်တဲ့နိလန်းကဘာလဲဒီမေတ္တာဇံပဲတခြားဇံတွေလည်းရောက်နေပါတယ်နော်ဒါတော့မေတ္တာအကြောင်းဖွင့်နေလို့မေတ္တာဇံကိုပြောရတာပဲဒါကြောင့်ဒီလိုမေတ္တာဇံလေးတွေကရအောင်ကြိုးစားအထောက်ထားဖို့မကောင်းဘူးနော်ဒီကောင်းတယ်လူလောကလူသားချင်းချင်းရှင်တွဲပြီးနေထိုင်ကြတဲ့အခါမှာသူ့ဘောသူကာယကမေတ္တာဝစီကမေတ္တာမနောကမေတ္တာလေးတွေဆန့်ကျက်ပြီးနေထိုင်တာမိမိအတွက်မှလည်းအေးချမ်းချမ်းသာတယ်တစ်ဖက်သားအပေါ်မှာလည်းမိမိနဲ့မြင်ရတွေ့ရတဲ့အခါမှာမိမိအပေါ်မှာနှစ်သက်မှုအေးချမ်းမှုဖြစ်တူရဲ့မေတ္တာတက်ကတူမှာကုလူဆက်ဆံသွားတယ်တူနဲ့တူမြင်မမြင်ခြင်းနဲ့စိတ်ထားမကြည့်ခြင်းနဲ့စိတ်ထားနဲ့တူအိမ်ထဲမှာအတူတူရှင်တွဲပြီးနေထိုင်ရရင်တစ်ဖက်လုံးစိတ်မစင်းကြဘူးလားသိချင်းကြတယ်ဒါကြောင့်ချမ်းသာကိုတော့လိုချင်တယ်ချမ်းသာကြောင့်ဖြစ်တဲ့ပြည့်စုံကိုတော့ကိုအရင်ကြီးစိုက်ထုတ်ပြီးမပေးနိုင်ဘူးဆိုလို့ရှိရင်ဒီချမ်းသာမှုရနိုင်ပါမလားမရနိုင်ဘူးဒါကြောင့်ခொနကဒီမေတ္တာအကျိုး7ပါးကဘယ်ကနေဆက်သွယ်လာခဲ့လဲယန္တုပုဂ္ဂိုလ်ကိုမေတ္တာပွားရကနေနော်
မေတ္တာပွားလို့မရရင်ဒီမေတ္တာပွားခြင်းတည်းဟူသောအကြောင်းကြောင့်ဒီလိုအကျိုးတရား7ပါးကိုရနိုင်တယ်ဆိုရင်ငါဘာကြောင့်ဒီယန္တုပုဂ္ဂိုလ်အပေါ်မှာဒီဒေါသတွေထားရမလဲလို့မိမိကိုယ်ကိုမိမိသုံးမှဖို့အတွက်ဒီမေတ္တာရဲ့အကျိုးတရားတွေကိုဆင်ခြင်ပေးပါအဲဒီလိုဆင်ခြင်ပြီးတော့ဒီအကျိုးတရားတွေကိုလိုလားတောင်းတတဲ့စိတ်ထားဖြင့်ယန္တုပုဂ္ဂိုလ်အပေါ်မှာမေတ္တာဘာဝနာဖြန့်ကျက်ပြီးမေတ္တာဇန်တွေဝင်စားခဲ့ရင်မေတ္တာဇန်အောင်မြင်မြင်ရနိုင်ပါတယ်ဆိုပြီးဒီလိုနှီးပေးထားတယ်နော်ဒါကြောင့်ဥစ္စာတို့ခုမေတ္တာကမ္မထံပြန်ပြောကြည့်ရအောင်ပထမဘာလဲအတ္တမိမိကိုယ်ကိုပွားရအောင်အစဉ်တိုင်းရနော်သူစည်းကမ်းဖို့အတ္တရဲ့ပိယရဲ့မိစ္ဆဒရဲ့ဝိရိယဆိုပြီးတော့ပုဂ္ဂိုလ်၄ဦးတန်းစီထားတယ်အဲ့ဒီတန်းစီထားတဲ့အနက်မှာအကောင်းဆုံးဒီမေတ္တာဇံရအောင်ဝင်စားတာကတော့မိမိကိုယ်ကိုဝင်စားလို့မေတ္တာဇံကမရနိုင်လို့မိမိကိုယ်ကိုစပ်ပြီးဝင်စားတဲ့အလုပ်ကိုတော့ခိတ္တရထားတယ်နော်မေတ္တာဇံကိုလိုချင်လို့ရှိရင်တော့ခုနကအဖြူအောင်ကတိုင်းမှာဩတတအဖြူအောင်ကတိုင်းမှာမိမိတို့ကသရုဒ္ဒဇံအထိပေါက်ထားပြီးဖြစ်နေတဲ့အတွက်ထိုသရုဒ္ဒဇံသမာဓိအကူကြီးကိုယူပြီးတော့ချစ်ခင်လေးစားတဲ့ပုဂ္ဂိုလ်တူကနေစပြီးတော့မေတ္တာဇံကိုဝင်စားခဲ့တယ်နော်အဲဒီလိုဝင်စားလာကနေချစ်ခင်လေးစားတဲ့ပုဂ္ဂိုလ်သိချစ်တဲ့ပုဂ္ဂိုလ်ဒီနှစ်ဦးဇန်တူသွားပြီးအဲ့ဒီပုဂ္ဂိုလ်နှစ်ဦးကိုတော့ပိယပုဂ္ဂိုလ်လို့ခေါ်ပါတယ်အဲ့ဒီပိယပုဂ္ဂိုလ်ရဲ့အပေါ်မှာမေတ္တာဇံအောင်မြင်ပြီးတဲ့အခါမှာမေဇ္ဇတလို့ခေါ်တဲ့အလဲအလတ်မရှင်မမုန်းပုဂ္ဂိုလ်ရဲ့အပေါ်မှာလိန်တူပုဂ္ဂိုလ်ပေါ့နော်အဲ့ဒီလိန်တူပုဂ္ဂိုလ်အပေါ်မှာမေတ္တာဇံဝင်စားလိုက်ပြီးအောင်မြင်သွားပြီအောင်မြင်ပြီးတဲ့အချိန်ကကြတော့မှအရှင်ရလာကမှအခုဉာဏ်တူပုဂ္ဂိုလ်ကိုသိစင်တက်ပြီးတော့မေတ္တာဇံဝင်စားရတယ်ဉာဏ်သူမရှိတဲ့ပုဂ္ဂိုလ်မုန်းတဲ့ပုဂ္ဂိုလ်မရှိတဲ့ပုဂ္ဂိုလ်တွေကတော့ကြာကြံပြီးတော့တက်တဲ့မေတ္တာပွားနေဖို့မလိုပါဘူးနော်ရှိတဲ့ပုဂ္ဂိုလ်အတွက်အဲ့ဒီလိုမုန်းတဲ့ပုဂ္ဂိုလ်ကိုမေတ္တာပွားတဲ့အချိန်ခါမှာအခုလိုဆင်ញင်ဤအမျိုးမျိုးဖြင့်ဆင်ញင်ပြီးတဲ့အချိန်ခါမှာဘယ်လိုပုဂ္ဂိုလ်ကိုစပွားမလဲလို့ပြီးတော့နည်းနည်းလောက်မကျင်မနှံ့ဖြစ်မှုတဲ့ပုဂ္ဂိုလ်ကိုစပွားရအမုန်းဆုံးပုဂ္ဂိုလ်ကိုနောက်ဆုံးထားရနည်းနည်းလောက်မကျင်မနှံ့ဖြစ်တဲ့ပုဂ္ဂိုလ်ကိုသူ့ရဲ့ကောင်းတဲ့ဂုဏ်လေးတွေဆင်ញင်ခြင်းသူ့ဘုံမှာတနာစရာတော်အဖြစ်အရာထားခြင်းသန္တရာဆက်ဆက်ကဆွေမျိုးတော်စပူရာကိုနှလုံးသွင်းခြင်းခုလိုမေတ္တာရဲ့အကျိုးတွေကိုဆင်ញင်ခြင်းစသည်ဖြင့်ဒီလိုနည်းအမျိုးမျိုးဖြင့်မိမိရဲ့စိတ်ကိုပြုပြင်ပြီးတဲ့အခါမှာထိုပုဂ္ဂိုလ်ကိုမေတ္တာစပ်ပြီးပွားပါနော်ဤသူတော်ကောင်းဒီဘေးရန်ကင်းပါစေစိတ်ဆင်းရဲကင်းပါစေကိုယ်ဆင်းရဲကင်းပါစေကျမ်းကျမ်းမာမာချမ်းချမ်းသာသာဖြင့်မိမိ၏ခန္ဓာဝန်ကိုရွတ်ဆောင်နိုင်ပါစေစသည်ဖြင့်ဒီမေတ္တာ၄ချက်တစ်ချက်မှာမေတ္တာဇံတတိယဇံပေါ်ပြီးတဲ့အောင်ပွားပြရပါနော်အဲဒီလိုမေတ္တာပွားလိုက်လို့အောင်မြင်ပြီဆိုလို့ရှိရင်တော့တယောက်ပြီးတယောက်ဆက်ပြီးပွားလိုက်တော့အမုန်းဆုံးပုဂ္ဂိုလ်နောက်ဆုံးထားပြီးမေတ္တာပွားအောင်မြင်ပြီဆိုကြတယ်နော်အောင်မြင်ပြီဆိုလို့ရှိရင်ဘာလုပ်ရမလဲတိမတံပေဒအပိုင်းအခြားပြိုအောင်ဆက်လက်ပြီးလေ့ကျင့်တိမဆိုတာကအပိုင်းအခြားတံပေဒကဖြိုခွဲတာပြိုအောင်လုပ်ရဘယ်လိုအပိုင်းခြားလဲဆိုတော့ဒီပုဂ္ဂိုလ်အပေါ်တော့မေတ္တာပွားလို့ရတယ်ဟိုပုဂ္ဂိုလ်ကတော့မေတ္တာပွားလို့မရဘူးဆိုရင်တော့အပိုင်းခြားရှိနေသေးတယ်ခေါ်တယ်ဒီပုဂ္ဂိုလ်ကတော့မေတ္တာပို့ရှိတယ်ဟိုပုဂ္ဂိုလ်ကျတော့မေတ္တာသိမရှိဘူးဆိုရင်အပိုင်းခြားရှိနေသေးတယ်လို့ခေါ်တယ်အဲ့ဒီလိုအပိုင်းခြားတွေမရှိဘူးအားလုံးညီတူသွားအောင်သိကျင်ရအဲ့ဒီလေ့ကျင့်တဲ့အပိုင်းမှာတော့အတ္တပိယမိစ္ဆဒဝေရီဒီပုဂ္ဂိုလ်လေးဦးတန်းစီပြီးပွားရတယ်အတ္တခေါ်တဲ့မိမိကိုယ်ကိုမေတ္တာပွားလို့ဇံကမရနိုင်ဘူးဇံမရနိုင်တဲ့အတွက်မိမိကိုယ်ကိုတော့ငါဒီပါဠိလိုကြိုက်ရင်လည်းအဟံအဝေရောဟောမိအပြာပိသောဟောမိအနိကောဟောမိဒုက္ခိအတ္တနာပရိဟရာမိစသည်ဖြင့်ဒီလိုပွားရ၃-၄ခေါက်လောက်ပွားဗမာလိုကြိုက်ရင်လည်းငါဒီဘေးရန်ကင်းပါစေစိတ်ဆင်းရဲကင်းပါစေကိုယ်ဆင်းရဲကင်းပါစေဉာဏ်ဉာဏ်မာမချမ်းချမ်းသာသာဖြင့်မိမိခန္ဓာဝန်ကိုရွတ်ဆောင်နိုင်ပါစေစသည်ဖြင့်၃-၄ခေါက်လောက်မေတ္တာပွားပြရသက်တည်ထူခြင်းလို့ငါဒီဘေးရန်ကင်းခြင်းတို့တခြားတရားတွေလည်းဘေးရန်ကင်းခြင်းကြငါဒီစိတ်ဆင်းရဲကင်းခြင်းတို့တခြားတရားတွေလည်းစိတ်ဆင်းရဲကင်းခြင်းကြငါဒီကိုယ်ဆင်းရဲကင်းခြင်းတို့တခြားတ attva တွေလည်းကိုယ်ဆင်းရဲကင်းခြင်းကြတယ်ငါဒီကျမ်းကျမ်းမာမာချမ်းချမ်းသာသာဖြင့်မိမိခန္ဓာဝန်ကိုရွတ်ဆောင်နိုင်ခြင်းတို့တခြားတ attva တွေလည်းကျမ်းကျမ်းမာမာချမ်းချမ်းသာသာဖြင့်မိမိရဲ့ခန္ဓာဝန်ကိုရွတ်ဆောင်နိုင်ခြင်းကြတာပဲလို့မိမိကိုတက်တည်ထားပြီးတခြား attva တွေအပေါ်နဲ့မေတ္တာတက်ကူးနိုင်အောင်သာပွားပြီးတော့နော်အဲဒီလို၃-၄ခေါက်၄-၅ခေါက်စသည်ဖြင့်မိမိကိုယ်ကိုမေတ္တာပွားပြီးတဲ့အချိန်ခါကျတော့မှချစ်ခင်လေးစားဖြစ်တဲ့ပုဂ္ဂိုလ်တို့ပိယပုဂ္ဂိုလ်ပေါ့နော်ချစ်ခင်လေးစားတဲ့အတိပိယနဲ့ပိယပုဂ္ဂိုလ်တွေကတော့တန်းတူသွားပြီအဲဒီပိယချစ်ခင်တဲ့ပုဂ္ဂိုလ်တူကိုမေတ္တာဇံဝင်စားကြည့်၄ချက်တစ်ချက်မှာတတိယဇံရောက်အောင်ဝင်စားချစ်ခင်တဲ့ပုဂ္ဂိုလ်တူကိုမေတ္တာဇံဝင်စားပြီးတဲ့အခါအလယ်လောက်ပုဂ္ဂိုလ်တူကိုမေတ္တာဇံဝင်စားကြည့်၄ချက်နော်တတိယဇံပေါ့အောင်မေတ္တာဇံဝင်စားပါပြီးတော့မှယန္တုပုဂ္ဂိုလ်တူကိုမေတ္တာဇံဝင်စားကြည့်၄ချက်တစ်ချက်မှာတတိယဇံပေါ့အောင်ဝင်စားအဲ့တော့မိမိရဲ့ဖြစ်တဲ့ပုဂ္ဂိုလ်အလယ်လောက်ပုဂ္ဂိုလ်မုန်းတဲ့ပုဂ္ဂိုလ်တယောက်စီဝင်စားပြီးပြီဆိုနောက်ထပ်တစ်ခါမိမိကိုပြန်ဝင်စားကြည့်နောက်ချစ်သူတယောက်နောက်အလယ်လောက်တယောက်နောက်မုန်းတဲ့ပုဂ္ဂိုလ်တယောက်
အဲ့ဒီလိုဆက်ပြီးတကမေတ္တာဇန်ဒီအတိအကျအောင်ဝင်စားပါအောင်မြင်ပြီဆိုရင်တကနောက်ထပ်မိမိကိုပြန်ပြီးဝင်စားမေတ္တာပွားလိုက်မိမိကိုမေတ္တာပွားပြီးနောက်စစ်သူတယောက်နောက်အလယ်လတ်တယောက်နောက်မုန်းတဲ့ပုဂ္ဂိုလ်တယောက်စသဖြင့်အဲ့ဒီလိုခောက်တစ်ခေါက်ပဲသက္ကတကပွားရပွားလိုက်တဲ့အချိန်ခါမှာမေတ္တာဇန်ဒီဝင်စားလာတဲ့အချိန်တွေကသိအားကောင်းလာပြီဆိုရင်တော့ကြာတော့ဘာဖြစ်လာလဲမိမိရဲ့ချစ်တဲ့ပုဂ္ဂိုလ်အလယ်လတ်ပုဂ္ဂိုလ်မုန်းတဲ့ပုဂ္ဂိုလ်ခေါ်တဲ့ဒီပုဂ္ဂိုလ်လေးဦးအပေါ်၌ဘယ်ပုဂ္ဂိုလ်အပေါ်မှာမေတ္တာဇန်မေတ္တာစိတ်ထားတွေပိုးပြီးမနေတော့ပဲညီမျှသွားလိမ့်အဲ့ဒီလိုညီမျှရင်တော့တိမတံဖိဒအပိုင်းခြားပြောပြီးလို့ခေါ်ရညီမျှတာကိုစာကဥပမာလေးထုတ်ပြထားတယ်မိမိရဲ့ချစ်တဲ့ပုဂ္ဂိုလ်အလယ်လတ်ပုဂ္ဂိုလ်မုန်းတဲ့ပုဂ္ဂိုလ်ဒီလေးဥကိုသတ်ဖို့ရန်အတွက်တဦးဦးကိုရွေးချယ်ပေးပါလို့လာပြီးတောင်းဆိုခဲ့ရင်ဘသူကိုခေါ်တော့ပါလို့ပြောနေအောင်မယ်ဆိုရင်မေတ္တာမညီမျှသေးဘူးဘသူကိုခေါ်တော့ပါလို့မှမပြောရတော့ဘူးအလုံးအညီမျှဖြစ်နေပြီဆိုရင်အဲ့ဒီခါမှာဒီမတံပြီးတော့အပိုင်းခြားပြောပြီနော်အဲ့ဒီလိုအပိုင်းခြားပြောပြီဆိုတဲ့အချိန်ကကြတော့မှအနောဒီသောပရဏမေတ္တာ5ချက်ဩဒီသောပရဏမေတ္တာ9ချက်အဲ့ဒါပြောင်းပြရဒီမတံပြီးတော့ခေါ်တဲ့အပိုင်းခြားမပြောသေးပဲနဲ့ခုနကတပ်ပေတ္တစသည်ဖြင့်မေတ္တာသွားဖို့ဖြန့်ပြီးမေတ္တာဇန်ကိုဝင်စားလို့ပွားလို့မေတ္တာဇန်မရနိုင်ဘူးနော်ပြီးတော့တပ်ပေတ္တကတော့ဒါတော့နောတိသောပရဏမေတ္တာ5ချက်ကတပ်ပေတ္တတပ်ပေပါဏတပ်ပေဗုဒ္ဓတပ်ပေပုဂ္ဂလတပ်ပေအတ္တဘဝပရိယပါဏပဲတပ်ပေတ္တခတိကုံသောခန္ဓာ၅ပါး၌ညိကတွေ့တာခြင်းရှိကြကုန်သောတတ္တဝါတို့သည်ဒါဘာလို့ရမလဲအဝိရာဟွန်တုဘေးရန်ကင်းကြပါစေအဗျာပိဇာဟွန်တုသိစီယကင်းကြပါစေအနိကဟွန်တုကိုစီယကင်းကြပါစေဒုက္ခိအတ္တနာပရိဟရန္တုကျမ်းကျမ်းမာမချမ်းချမ်းသာသာဖြင့်မိမိခန္ဓာဝန်ကိုရွတ်ဆောင်နိုင်ကြပါစေဒီကျက်ပွားရနော်အဲဒီတော့အဲ့ဒီလိုပွားတဲ့အချိန်ကမှလဲထုံနဲ့ယောက်ျားလို့လိမ္မာကျွမ်းကျင်မှုရှိဖို့ဆိုပြီးတော့အထက်ကရာများကတတ်မှတ်ပေးထားတယ်လဲထုံနဲ့ယောက်ျားများလက်ွက်တစ်ခုကိုလဲထုံတော့မယ်ဆိုလို့ချင်းအလဲကောင်းနည်းနည်းလေးကနေစပြီးတော့ဟုတ်ကဲ့တဖြည်းဖြည်းနဲ့တဖြည်းဖြည်းနောက်တော့ချက်ပြီးလိုက်တာလူတဲ့လက်ွက်ပြည့်မသွားဘူးလားပြည့်သွားတယ်အဲ့ဒီပုံစံလိုပဲခက်ချင်းချင်းကနေစပြီးတော့ဒီဩဒီသောအနောဒီသောပရဏမေတ္တာ5ချက်ဩဒီသောပရဏမေတ္တာ9ချက်ကိုခက်ချင်းချင်းကနေစဟောရတယ်ခက်ချင်းချင်းဆိုတာကတော့မိမိတို့ခြံဝင်းနဲ့အိမ်ရှိခဲ့ရင်လည်းအိမ်ဝင်းခြံဝင်းအတွင်းပေါ့နော်ကျောင်းဖြစ်ခဲ့ရင်လည်းကျောင်းဝင်းအတွင်းအဲ့ဒီပုဂ္ဂိုလ်12ဦးကိုအာယုံယူရနော်အဲ့တော့အဲ့ဒီ12ဦးထဲမှာခုနကနောတိသောပရဏမေတ္တာကသဗ္ဗေတ္တသဗ္ဗေဘာနာသဗ္ဗေဝုဒ္ဓသဗ္ဗေပုဂ္ဂလဆိုပြီးတော့5ချက်သဗ္ဗေအတ္တဘဝပရိယပါဏဆိုပြီး5ချက်ရှိနော်အဲ့ဒီ5ချက်ကိုစပြီးပွားရပွားတဲ့ဘက်မှာဒီကျောင်းဝင်းကိုပွားတော့မယ်ဆိုလို့ချင်းကျောင်းဝင်းအတွင်းကိုခုနကအဖြူအောင်ကတိုင်းသရုဒ္ဓဇံကနေထွက်လာတဲ့လင်းအောင်ကြီးပြီးဖြန့်ပြရတော်ဝအလုံးမြင်အောင်အဲ့ဒီထဲမှာနတ်တွေတိရစ္ဆာန်တွေလူတွေအပယ်လေးပုံသားတွေကအလုံးအကျုံးဝင်နော်အဲ့ဒါတွေကိုအကုန်လုံးလင်းအောင်ကြီးနဲ့ဖြန့်ကျက်ကြည့်ပြီးတဲ့အခါကျတော့မှအတင်းကုန်သောခန္ဓာ၅ပါးနဲ့ညီကတွေ့တာချင်းရှိကြကုန်သောတတ္တဝါတို့သည်ဘေးရန်ကင်းကြပါစေဘေးရန်ကင်းကြပါစေဘေးရန်ကင်းကြပါစေမေတ္တာပွားတယ်တတိယဇန်သမာဓိဆက်အောင်ပွားဘုဘက်ကသီမတံမေတ္တာခေါ်တဲ့အပိုင်းခြားပြောအောင်မေတ္တာဇန်ကိုဝင်စားထားနိုင်တဲ့ယောဂီသူတော်ကောင်းအဖို့တော့ဒီနေရာမှာမေတ္တာဇန်ရဖို့ပဲသွားတယ်အဲဒီလိုပွားလိုက်တဲ့အချိန်ကမှဘေးရန်ကင်းကြပါစေမှာတတိယဇန်သမာဓိဆက်အောင်သိချင်းကင်းကြပါစေမှာလည်းတတိယဇန်သမာဓိဆက်အောင်ဒီတစ်ပါးလေးအပေါ်မှာဆက်ပြီးပွားကိုယ်စင်းကင်းကြသမာဓိမှာလည်းတတိယဇန်သမာဓိဆက်အောင်ဆက်ပြီးပွားကျမ်းကျမ်းမာမာချမ်းချမ်းသာသာဖြင့်မိမိခန္ဓာဝန်ကိုရွတ်ဆောင်နိုင်ကြပါစေအဲ့ဒီမှာလည်းတတိယဇန်သမာဓိဆက်အောင်ဆက်ပြီးပွားရပြီးတော့တဗ္ဗေတ္တမှာဘယ်နှခါပွားရမလဲ၄ခါနော်တဗ္ဗေပါဏာကြတော့လည်း၄ခါပဲတဗ္ဗေပါဏာကတော့ဒီတစ်ပါးလေးပါပဲဒါဖြင့်နဲ့ဝင်သက်ထက်သက်ရှိတဲ့တစ်ပါးတွေကိုတဗ္ဗေပါဏာဆိုပြီးသုံးနော်တဗ္ဗေပါဏာခတိကုံသောဝင်သက်ထက်သက်ရှိကြကုန်သောတတ္တဝါတို့သည်ဘေးရန်ကင်းကြပါစေသိစီယကင်းကြပါစေကိုယ်စီယကင်းကြပါစေကျမ်းကျမ်းမာမာချမ်းချမ်းသာသာဖြင့်မိမိခန္ဓာကိုယ်ရွတ်ဆောင်နိုင်ကြပါစေဒီကျအတူတူပဲနော်သဗ္ဗေဗုဒ္ဓခတိကုံသောကံကိလေသာကြောင့်ဆင်ရှားဖြစ်ပေါ်လာကြတဲ့သတ္တဝါတို့သည်အတူတူပဲဒီကျပွားရသဗ္ဗေပုဂ္ဂလခတိကုံသောငရဲနဲ့ကြာရောက်ခြင်းသဘောရှိကြကုန်သောသတ္တဝါတို့သည်ကြသည်ဖြစ်စေမကြသည်ဖြစ်စေရှေ့တုန်းကငရဲကြခဲ့ဘူးတာရှိရင်လည်းရှေ့တုန်းကကြခဲ့ဘူးတာကိုအာရုံယူပြီးတော့သတ္တဝါတိုင်းဟာကြာရောက်ခြင်းသဘောရှိတယ်လို့အာရုံယူပြီးရှုရတာပဲနော်၄ချက်ပဲပုံစံတူပဲသဗ္ဗေအတ္တဘဝပရိယပါဏခန္ဓာကုံသောမိမိတို့ရဲ့ခန္ဓာကိုယ်အရဘောနဲ့အကျုံးဝင်နေတဲ့သတ္တဝါတို့သည်ဒီမှာလည်း၄ချက်အတူတူပဲပွားရအဲ့ဒီ၅ချက်ကိုတော့အနောတိသောပရဏမေတ္တာဘယ်သတ္တဝါရဲ့လို့ညှိညွှန်းချက်မရှိလို့နော်အနောတိသောပရဏမေတ္တာ၅ချက်လို့ဒီလိုသတ်မှတ်ထားပါတယ်
အဲဒီကနေရှေ့တစ်ဆင့်တက်လိုက်တော့ဒီ၅ချက်အောင်မြင်မြင်နဲ့ဒီကျောင်းဝင်းအတွင်းမှာပွားလို့ရပြီဆိုရင်တော့ဩဒီသောပရဏမေတ္တာ9ချက်ဆက်ပြီးပွားနိုင်တယ်ဩဒီသောပရဏမေတ္တာဆိုတာကတော့ပိုင်းခြားပြီးတော့ဖြန့်နှံ့ပြီးပွားတဲ့မေတ္တာပဲပိုင်းခြားမှုတော့အထက်ရောက်ရှိဘယ်လိုပိုင်းခြားထားလဲသဗ္ဗဣတိယောအလုံးစုံခါတင်ကုန်သောအမျိုးသမီးတို့သည်အဲ့ဒီမှာကြတော့ကျွန်တော်မျိုးသမီးတို့ခုနကလိမ်မတူတဲ့ပုဂ္ဂိုလ်ကိုသဗ္ဗေပရိသအလုံးစုံကုန်သောအမျိုးသားတို့သည်နော်မျိုးသမီးယောဂီပဲဖြစ်ဖြစ်အမျိုးသားယောဂီပဲဖြစ်ဖြစ်လိမ်မတူတဲ့ပုဂ္ဂိုလ်တွေကိုသူ့ချင်းသာမပွားကောင်းတော့ခုလိုအလုံးခြုံပြီးပွားမယ်ဆိုရင်နော်ပွားလို့ရတယ်မေတ္တာဇံဝင်စားလို့ရတယ်နော်အဲ့တော့သဗ္ဗဣတိယောခါတင်ကုန်သောအမျိုးသမီးတို့သည်သဗ္ဗေပရိသခါတင်ကုန်သောအမျိုးသားတို့သည်၄ချက်စီပဲမေတ္တာဇံရအောင်ဝင်စားနော်သဗ္ဗေအရိယခါတင်ကုန်သောအရိယသူတော်ကောင်းတို့သည်သဗ္ဗေအနာရိယခါတင်ကုန်သောအရိယမဟုတ်တဲ့ပုဂ္ဂိုလ်တို့သည်သဗ္ဗေဒေဝခါတင်ကုန်သောနတ်တို့သည်မိမိပွားနေတဲ့ဒီကျောင်းဝင်းဆိုကျောင်းဝင်းအတွင်းမှာရှိတဲ့နတ်တွေမြင်အောင်ကြည့်ရနော်လင်းအောင်ကြည့်စွာအဖြစ်ဖြန့်ပြီးတော့ဒီနတ်တွေကိုမြင်တဲ့အခါကျတော့မှအဲ့ဒီမေတ္တာပွားရသဗ္ဗေမနုဿခါတင်ကုန်သောလူသားတို့သည်သဗ္ဗေဝိနိပါတိကခါတင်ကုန်သောအဘေဒသတ္တဝါတို့သည်အဘေဒသတ္တဝါဆိုရင်တိဋ္ဌာန်ကြီးလည်းပါတယ်မစေတရားတွေပိဋ္ဌာတွေလည်းပါတယ်အောက်ဘက်ကိုလှမ်းပြီးမြည်ကြည့်ဘက်ကိုဒီကျောင်းဝင်းအတွင်းစိုက်ကြည့်လိုက်ပေါ့အောက်မှာငရဲတွေဘာတွေရှိခဲ့ရင်လည်းသူငရဲသူငရဲသားတွေအလုံးပါကြပါတယ်နော်အဲ့ဒီသတ္တဝါတွေကိုအလုံးခြုံပြီးတော့မေတ္တာဇံ၄ချက်စီဝင်စားရပြီးတော့ဩဒီသောပရဏမေတ္တာက9ချက်ခုနကအနောဒီသောပရဏမေတ္တာက5ချက်ပေါင်းလိုက်တော့12ချက်အဲ့ဒီ12ချက်တစ်ချက်တစ်ချက်မှာ4ကစီမေတ္တာဇံဝင်စားရမှာဖြစ်တော့12လေးလီ48ချက်နော်ကျောင်းဝဲအတွင်းမှာ48မျိုးသောမေတ္တာဇံတွေကိုဝင်စားလို့အောင်မြင်ပြီဆိုလို့ရှိရင်တော့နောက်ထပ်နည်းနည်းထပ်ချက်ကျောင်းဝဲ2ခု3ခုလောက်2ခု3ခုမှာလောက်မှလည်း48စီ48မျိုးပဲနော်မေတ္တာဇံတွေအောင်မြင်ဝင်စားလို့ရပြီဆိုလို့ရှိရင်နည်းနည်းထပ်ချက်လိုက်ပေါ့တရွာကနေ2ရွာ2ရွာကနေ1မြို့နယ်1မြို့နယ်ကနေ2မြို့နယ်2မြို့နယ်ကနေ3မြို့နယ်စသည်ဖြင့်ဖြည်းဖြည်းချက်နောက်တော့တစ်ပြည်လုံးနောက်တစ်ကမ္ဘာလုံးနောက်တော့32ပုံစัจ java လာတစ်ခုလုံးအတိချက်စัจ java လာတစ်ခုလုံးအတိခြုံလို့48မျိုးသောမေတ္တာဇံတင်ဝင်စားလို့ရပြီဆိုလို့ရှိရင်တော့တစ်ဆင့်တက်ပြီးတော့အနန္တစัจ java လာတိုင်အောင်ဖြန့်ပြရဒီမှာ32ပုံအဖွဲ့အစည်းရှိသလို32ပုံအဖွဲ့အစည်းတွေဟာစัจ java လာအနန္တ32ပုံအဖွဲ့အစည်းတစ်ခုကိုစัจ java လာတစ်ခုခေါ်ပါတယ်နော်အဲ့ဒီလိုစัจ java လာပေါင်းနေ32ပုံအဖွဲ့အစည်းပေါင်းတွေများစွာရှိတယ်အဲ့အဖွဲ့အစည်းပေါင်းများစွာကိုအနန္တစัจ java လာတိုင်အောင်ဖြန့်ပြီးတော့လေမေတ္တာဇံ48မျိုးဝင်စားရအဲ့ဒီအနန္တစัจ java လာတိုင်အောင်ဖြန့်ပြီးဝင်စားထားတဲ့မေတ္တာဇံ48မျိုးကတော့သူကဝိဖာရာပြန်ကားသွားပြီကြီးကျယ်သွားပြီကိုယ်အာနိသင်ဆက်မြက်သွားပြီအဲ့ဒီလိုအနန္တစัจ java လာတိုင်အောင်အနန္တစัจ java လာမှာကြည့်နေတဲ့သရဝါရီအပေါ်မှာဖြန့်ကျက်ပြီးထားတဲ့မေတ္တာမျိုးကိုတော့အပရိမာဏအတိုင်းအတာပမာဏမရှိတဲ့မေတ္တာလို့ခေါ်ပါတယ်ဘယ်သရဝါကိုတော့မေတ္တာရှိတယ်ဘယ်သရဝါကျတော့မေတ္တာမရှိဘူးဆိုတဲ့ဒီလိုအတိုင်းအတာတွေမရှိတော့ဘူးအကုန်လုံးပြိုသွားပြီအဲဒီလိုအတိုင်းအတာပမာဏမရှိတဲ့မေတ္တာဒီတကုအနိသင်သိထက်အဲ့ဒီတကုအနိသင်ထက်မြက်နေတဲ့ဒီမေတ္တာဇံကိုအမျက်မပြတ်ဝင်စားနေရင်ခုနကဝိသကမထေတို့လို့လူတွေကလည်းသင်ပြန်လို့ကြတယ်နတ်တွေကလည်းသင်ပြန်လို့ကြတယ်အဲမေတ္တာဇံပြအမြဲတမ်းဝင်စားနေတဲ့ပုဂ္ဂိုလ်ကိုပြောတာနော်အဲ့ဒီလိုအနန္တစัจ java လာတိုင်အောင်ဖြန့်နိုင်ပြီဆိုလို့ရှိရင်တော့နောက်တစ်ခုအရစင်မျက်နှာဖြန့်ပြီးတော့အဲ့ဒါကတော့ဒိတာပရဏမေတ္တာလို့ခေါ်ပါတယ်အရှိဘက်တဲ့ကိုလှမ်းပြီးကြည့်လိုက်လင်းအောင်ကြီးနဲ့ထိုးပြီးစိုက်လိုက်စัจ java လာ32ပုံအဖွဲ့စည်းပေါင်းအနန္တစัจ java လာရှိနော်အဲ့ဒီအနန္တစัจ java လာမှာရှိတာလဲ48ချက်ဟောပြီးတော့နောက်တဲ့48တောင်း48မြောက်48တောင်း4တောင်း48အထက်ရ48အောက်ရ48အရစမျက်နှာမှာတစ်မျက်နှာမှာ48မျိုးအရစမျက်နှာဆိုတော့480နော်ဘုန်းကအနန္တစัจ java လာတိုင်အောင်ထုံကုန်ပြီးပွားထားတာက48 480နဲ့48ပေါင်းလိုက်တဲ့အခါကျတော့920စစ်သွယ်မေတ္တာပဲအဲ့ဒီ920စစ်သွယ်မေတ္တာကိုပုံစံကြအောင်ပွားများအထောက်နိုင်တဲ့ယောဂီသူတော်ကောင်းတို့အဖို့မေတ္တာသုတ်တမလာတဲ့မေတ္တာပွားနည်းစတဲ့ထိုမေတ္တာဘာဝနာကမ္မထံစည်းပြန်အထောက်ပုံပွားနည်းတွေကိုလည်းဆက်လက်ပြီးလေ့ကျင့်ခဲ့မယ်ဆိုရင်အောင်မြင်မှုများစွာရနိုင်ပါတယ်ဒါကမေတ္တာကမ္မထံစည်းပြန်ပုံအပိုင်းပဲသတုရရခလို့ခေါ်တဲ့အဆောင်၄ပါးတဲ့ကအဆောင်ကြမေတ္တာကမ္မထံတစ်မျိုးဖြစ်ပါတယ်နော်နောက်အဆောင်ကမ္မထံတစ်ခုကတော့ဘာလဲဗုဒ္ဓနုတ္တိကမ္မထံဖြစ်ပါတယ်
မေတ္တာကမ္မထမှာအောင်မြင်မြင်ပွားများအထာပြည့်ယောဂီသူတော်ကောင်းအဖို့ဗုဒ္ဓနုတ္တိကမ္မထဆက်ပွားလွယ်လွယ်လေးနဲ့ရနော်ဒီတော့ဂုဏ်တော်၉ပါးတဲ့ကမိမိကြိုက်တဲ့ဂုဏ်တော်တစ်ခုကိုတော့စတင်ရွေးချယ်ရပါတယ်အဲ့ဒီဂုဏ်တော်တွေတဲ့ကဂုဏ်တော်ရဲ့အ내အဓိပ္ပာယ်လေးကိုနားလည်ထားဖို့လိုတယ်ဥပမာအရဟံဂုဏ်တော်ရဲ့အ내အဓိပ္ပာယ်9နဲ့ရှိနော်အဲ့ဒီ9နဲ့ထက်ကမိမိတို့နှစ်ချက်ရအ내တစ်ခုနားလည်ထားဖို့လိုတယ်နားလည်ပြီးတဲ့အချိန်ကမှပွားများရမှာကတော့အရဟံလို့ပဲပွားရမှာပါပဲခတ်တူတို့ပေါ့နော်ဒါပေမဲ့ဒီအရဟံရဲ့အ내အဓိပ္ပာယ်ကြီးဘာကိုဆိုလိုတယ်ဆိုတာကိုတော့နားလည်ထားဖို့လိုအပ်တယ်ဒီတော့ဥပမာပရမအ내အဓိပ္ပာယ်တစ်ခုဆိုရင်တော့သူတို့ဘာတွေနဲ့မတူတဲ့သီလဂုဏ်သမာဓိဂုဏ်ပညာဂုဏ်တွေကြောင့်လူတွေနတ်တွေရဲ့အပူဇော်ခံရတဲ့သဘောအပူဇော်ခံလိုက်တဲ့သဘောကိုအရဟလို့ခေါ်တယ်နော်အဲ့ဒီသဘောလေးကိုအာယုံယူပြီးတော့အရဟံလို့ပွားရမှာဖြစ်ဘယ်ပုံဘယ်ဘက်ဘယ်နည်းအဖြစ်ပွားမလဲပွားပုံနည်းစနစ်ကလေးနဲ့ပတ်သက်လို့ကတော့ခုနကအဖြူဩဒါဒကတိုင်းကိုသရုဒ္ဒသသမာဓိထိုက်အောင်တော့ပထမသမာဓိထူထောင်ပါသမာဓိထူထောင်ပြီးတဲ့အခါလင်းအောင်ကြီးစွမ်းအားတွေကပြိုးပြိုးပြက်တလဲလဲတောက်ပလာပြီဆိုရင်တော့အဲ့ဒီလိုတောက်ပလာတဲ့အချိန်ခါမှာမိမိတို့ကြီးညိုလေးစားနေတဲ့ရုပ်ဘွားတော်တဆူပေါ့ရုပ်ဘွားတော်တဆူကိုခုနကမေတ္တာဆောင်ဝင်စားတဲ့အချိန်ခါမှာမိမိမေတ္တာပုတ်မဲ့ပုဂ္ဂိုလ်ကိုလင်းအောင်ကြီးနဲ့ထိုးဆိုင်ထားတယ်လို့ဒီရုပ်ဘွားတော်ကိုလည်းခုနကသရုဒ္ဒသသမာဓိလင်းအောင်ကြီးစွမ်းအားဖြင့်ထိုးဆိုင်ပြီးထားတယ်ရုပ်ဘွားတော်နဲ့မိမိဒီမနှမ်းမကမ်းမှရှိပါသည်5-6တောင်กว่าအတွင်းလောက်မှရှိပါသည်နော်အဲ့ဒီရုပ်ဘွားတော်ကိုသက်တော်ထင်ရှားဖရာလို့စိတ်ထဲကအမှတ်ထားပြီးအာယုံယူပြီးညွတ်ကြည့်နော်သက်တော်ထင်ရှားဖရာလို့လည်းစိတ်ထဲမှာစိုးစိုးမြဲမြဲအမှတ်ထားကြည့်အဲ့ဒီလိုအမှတ်ထားပြီးတော့အာယုံယူပြီးတော့ညွတ်ကြည့်လိုက်ခဲ့ရင်မတော်လို့အတိတ်ကမိမိကတော်တော်လေးနီးစပ်တဲ့ဘွားတစ်ခုခုမှာသက်တော်ထင်ရှားဖရာနဲ့ယုံခဲ့ဘူးဆုံးခဲ့ဘူးဖူးတွေ့ခဲ့ဘူးတယ်ဆိုလို့ရှိရင်ထိုသက်တော်သင်္ချာဖရာရုပ်ဘွားတော့ပေါ်လာတတ်ပါတယ်နော်ပေါ်လာခဲ့ရင်လည်းထိုသက်တော်သင်္ချာဖရာကိုပဲအာယုံယူပြီးတော့ပုံတော်ကနေတစ်ဆင့်ဂုံတော်ကိုကြောင်းရပုံတော်ကိုနှုတ်ဂုံကမ္မထဗုဒ္ဓနုတ္တိဘာဝနာမပွားများကောင်းလို့လားလို့မေးပြန်ကြည့်တယ်နော်ဒီချက်နဲ့ပတ်သက်ပြီးတော့နည်းနည်းလေးစကားတော့ညကြပါတယ်သို့တော်လည်းဥဒ္ဒလို့ဘဂဝါဂုံတော်6ပါးထဲမှာရှိနော်အဲ့ဘဝဂုဏ်တော်ရဲ့အဖွင့်ထဲမှာသီရိဘုံတော်ဆိုတာကတော့ရူပကာယတော်ရဲ့တင့်တယ်မှုဘုရားရှင်ရဲ့နော်ဘုရားရှင်ရဲ့ရူပကာယတော်ရဲ့တင့်တယ်မှုကိုအာယုံယူပြီးတော့လေဂုဏ်တော်ပွားခဲ့ရင်ဘဂဝါဂုဏ်တော်မြောက်ပါတယ်နော်ဒါကြောင့်ဂုဏ်တော်9ပါးထဲမှာပါပါတယ်ဒါကြောင့်ဘုံတော်ကိုအာယုံယူပြီးတော့လေဗုဒ္ဓနုတ္တိကမ္မထမရှိပြန်ကောင်းဘူးလားရှိပြန်ကောင်းပါတယ်ဂုဏ်ကိုအာယုံယူပြီးတော့လေဘုံတော်ကနေမှဂုံကိုတစ်ဆင့်ပုံဟာလဲဂုံတစ်မျိုးပါပဲနော်သို့တော့တခြားဂုံတွေကိုအာယုံယူပြီးတော့လည်းဗုဒ္ဓနုတ္တိကမ္မထကြီးပြန်ကောင်းပါတယ်နော်ဒါကြောင့်အဲ့ဒီခုနကဘုံတော်ကနေပြီးတော့အရဟံဂုံတော်ကိုပြောင်းကျင်တယ်ဆိုလို့ရှိရင်ပေါ့သူတို့ဘာတို့နဲ့မတူတဲ့သူမတူတဲ့သီလဂုံသမာဓိဂုံပညာဂုံတက္ကတိကြောင့်လူတွေနဲ့ဒီပြမာရီရဲ့အပူဇော်ခံတဲ့သဘောကိုအာယုံယူပြီးတော့မနေမှန်အရဟံလို့ပုံကနေဂုံပြောင်းပြီးရှုလိုက်အဲ့ဒီလိုရှုလိုက်တဲ့အခါမှာအရဟံဂုံတော်အပေါ်၌စိတ်ကလေးကညှို့စွာကပ်ပြီးကြီးသွားရင်ပုံတော်ပြောက်ရင်ပြောက်သွားတဲ့ပြောက်သွားခဲ့တော့ပုံတော်ကိုလိုက်ပြီးမချဖွေပါနဲ့ဂုံအပေါ်မှာသာဘာဝနာစိတ်ကိုညှို့စွာကပ်ပြီးကြီးနေအောင်ကြိုးစားပါအဲ့ဒီလိုကြိုးစားခဲ့ရင်ဂုံအပေါ်မှာဘာဝနာစိတ်ကညှို့စွာကပ်ပြီးကြီးနေလိုက်လို့တဏှာကြီးခန့်လောက်ညှို့စွာတီးပြီးဆိုရင်တော့ညီနေတဲ့စိတ်ကမိမိရဲ့နှလုံးအိမ်ဟရိယဝတ္ထုအတွင်းမှာတီးပြီးဖြစ်နေတဲ့အတွက်ဟရိယဝတ္ထုရှိရာဘက်ကိုနှံအာယုံယူကြည့်လိုက်ရင်ဝိတ္တဝိဇာရပိတိဒုက္ခဧကဂရခေါ်တဲ့ဉာဏ်က၅ပါးသင်ကြားသွားတယ်ဒါဂုဏ်တော်ကမ္မထစီပြမှုနော်အရဟံဂုဏ်တော်တဲ့ကနေပြီးတော့ဒါပူဇော်ခံရတဲ့ဂုဏ်ကိုအာယုပြီးပွားဖို့မယ်တခြားအ내အဓိပ္ပာယ်တွေကိုလည်းလာတုပဲနှလုံးသွင်းပြီးတော့ပွားနိုင်ပါတယ်သမ္မာသမ္ဗုဒ္ဓဂုဏ်တော်ဝိဇ္ဇာသရဏသမ္ပန္နဂုဏ်တော်စတဲ့တခြားဂုဏ်တော်တွေကိုလည်းပုံစံတူပဲအာယုပြီးပွားနိုင်ပါတယ်အကယ်၍မိမိတို့ကအတိတ်ကဘုရားရှင်ရဲ့နဲ့ဖူးတွေ့ခဲ့တဲ့ဘဝတွေကဝေးကွာခဲ့လို့ဖြစ်စေသို့မဟုတ်မဖူးတွေ့ခဲ့ရလို့ပဲဖြစ်စေဆိုကြပါစို့နော်အတိတ်ကဘုရားရှင်များမပေါ်ခဲ့ရင်လည်းဘယ်နဲ့လုပ်မလဲလို့မြင်ကြတော့ဖြစ်အဲ့ဒီခါမှာမိမိအကျဉ်းချုပ်ဆုံးဖြစ်တဲ့ဒီယုတ်ဘွားတော်ကိုပဲတတ်တော်တင်ဆက်ဖျားလို့အမှန်ထားပြီးသို့ပုံတော်ကနေဂုံတော်ကိုတစ်ခါပြောင်းခဲ့တော့အတူတူပဲဂုံတော်ပွားလို့ရပါတယ်နော်ဒါဗုဒ္ဓနုတ္တိကမ္မထစီးပြန်ပုံပဲအဲ့ဒီဗုဒ္ဓနုတ္တိကမ္မထကိုအောင်မြင်စွာစီးပြန်ပြီးပြီဆိုရင်တော့နောက်တစ်ဆင့်အဆောင်ကမ္မထအာရခကမ္မထတစ်ခုကတော့ခါလဲအတုပကမ္မထဖြစ်ပါတယ်နော်
ဒီတော့ဒီအတုပကမ္မထံပွားများအထုတ်တဲ့ဤစနစ်ကတော့သမထဘိုင်းမှာအတုပကမ္မထံပွားများအထုတ်တဲ့ဤကတစ်ခုဝိပဿနာဘိုင်းမှာအတုပဘာဝနာပွားများအထုတ်တဲ့ဤကတစ်ခုဆိုပြီးနှစ်ခု꿰သမထဘိုင်းမှာပွားများအထုတ်ပုံကြတော့အမျိုးသမီးယောဂီဖြစ်ခဲ့ရင်အမျိုးသမီးအလောင်းကိုပဲအတုပဘာဝနာအနေနဲ့ပွားရတယ်အမျိုးသားယောဂီဖြစ်ခဲ့ရင်လည်းအမျိုးသားအလောင်းကောင်ကိုပဲအတုပဘာဝနာအနေနဲ့ပွားရတယ်။ဘာကြောင့်လဲအလောင်းကောင်တစ်ခုအာယုံယူပြီးတော့ပရမဇန်သမာဓိဆိုင်အောင်ပွားမယ်လုပ်ငန်းတစ်ခုဖြစ်။အဲဒီလိုပရမဇန်သမာဓိဆိုင်အောင်ပွားတဲ့လုပ်ငန်းမှာအကယ်၍ဥပ္ပဇရသမာဓိနယ်မြေလို့ရောက်သွားလို့ပရိပါကနမိတ်အလောင်းကောင်ရဲ့ပရိပါကနမိတ်အာယုံပေါ်မှာဘာဝနာစိတ်ကညီမစွာကပ်ပြီးကြီးနေပြီဆိုရင်အဲ့ခါမှာအလောင်းကောင်ဒီနည်းနည်းပြန်လှလာတတ်အဲ့ဒီတော့လှလာတဲ့အချိန်ခါမှာနေမတူတဲ့အလောင်းကောင်ဖြစ်ခဲ့ရင်ရာဂစိတ်ဝင်လာတတ်တယ်အဲ့ဒီလိုရာဂဝင်လာခဲ့တော့ဘာဝနာလုပ်ငန်းရပ်မှာပျက်စီးသွားမှာဆိုလို့နှောက်ယှက်ဖြစ်မှာဆိုလို့လိန်တူတဲ့အလောင်းကောင်ကိုသာလျှင်သမထဘာဝနာပွားများရတယ်ဆိုပြီးဒီလိုသတ်မှတ်ချက်ရှိဝိပဿနာဘိုင်းမှာကတော့ဇံရအောင်ပွားတဲ့စနစ်မဟုတ်ဘူးအာဒီနဝခေါ်တဲ့အပြစ်ကိုမြင်အောင်ရှုတဲ့အပိုင်းဖြစ်အဲဒီလိုအပြစ်ကိုမြင်အောင်ရှုနေတဲ့အပိုင်းမှာတော့အမျိုးသားကအမျိုးသားအလောင်းကိုပဲဖြစ်စေအမျိုးသမီးအလောင်းကိုပဲဖြစ်စေပွားလို့ရတယ်အမျိုးသမီးယောဂီကလည်းအမျိုးသားအလောင်းကိုပဲဖြစ်စေအမျိုးသမီးအလောင်းကိုပဲဖြစ်စေပွားလို့ရတယ်အပြစ်ကိုမြင်အောင်ရှုတဲ့အပိုင်းဖြစ်နော်ခုတော့ဝိပဿနာဘိုင်းပွားပုံကတော့ဝိပဿနာဘိုင်းကြမှာပဲပြောကြတယ်နော်ခုသမထဘိုင်းပွားပုံလေးကိုပြောကြရအောင်ဒီတော့ဒီသမထဘိုင်းပွားပုံနဲ့ပတ်သက်ပြီးတော့ဝိသုဒ္ဓိမေအထက်ကရာမှာကတော့နာမရတဲ့ပုဂ္ဂိုလ်များအတုပကမ္မထံကိုစတင်အထုတ်ပုံစနစ်ကိုတော့ဖော်ပြထားပါတယ်နော်ခုဒီဌာနမှာပြနေတာကတော့အဖြူဩဒတကတ္တဖြင့်သရုဒ္ဓဇံသမာဓိဆိုင်အောင်ပွားထားနေတဲ့ယောဂီများအဖို့အတုပပွားပုံကိုပြတာဖြစ်တော့ဒီသရုဒ္ဓဇံသမာဓိရဲ့အကူအညီကိုယူပြီးအတုပဘာဝနာကိုပွားရင်လည်းပွားလို့ရတယ်ပွားရတဲ့ဤစနစ်ကိုသာဒီမှာပြတော့ဒီကတော့မြင်မြင်ကြယ်ဘူးတဲ့ညွန်ရှာဆက်တော့ပဲအကောင်းဆုံးသောလိန်တူအလောင်းကောင်တစ်ခုကိုအယုံကြည်ပွားခိုင်းတဲ့စနစ်ကိုပဲသင်ပေးပါတယ်ဒီတော့အတုပဘာဝနာပွားတော့မဲ့ပုဂ္ဂိုလ်ကချက်ချင်းသူကသုတ်တံကိုသွားပြီးအလောင်းကောင်ကြီးကိုသေချာကြည့်နေဖို့တော့မလိုတော့ဘာဖြစ်လို့လဲဒီသရုဒ္ဓဇံသမာဓိအကျိုးကတိုင်းဩဒတကတိုင်းဖြင့်သရုဒ္ဓဇံသမာဓိဆိုင်အောင်သမာဓိထူထောင်လိုက်တဲ့အချိန်ခါမှာလင်းရောင်ကြီးတွေကဖြတ်ဖြတ်တောက်လာတယ်ထိုလင်းရောင်ကြီးဖြင့်မိမိမြင်ဘူးခဲ့တဲ့ညွန်ရှာဆက်ထုတ်ပဲအကောင်းဆုံးဖြစ်တဲ့လိန်တူအလောင်းကောင်တစ်ခုကိုနှမ်းပြီးလင်းရောင်တဲ့ထိုးဆက်ရထိုးဆက်လိုက်တဲ့အချိန်ခါမှာထိုအလောင်းကောင်ကိုမိမိကတစ်ချိန်လုံးကခေါင်းရင်ဘက်ကကြည့်ခဲ့ဘူးတယ်ဆိုရင်လည်းခေါင်းရင်ဘက်ကပဲခြေရင်ဘက်ကကြည့်ခဲ့ဘူးတယ်ဆိုရင်လည်းခြေရင်ဘက်ကပဲ